ဆိုရဲပန်းတန်းကိုလည်းပဲကျွန်တော်တိကျပြေဝအောင်လုပ်နိုင်ရတဲ့အခွင့်အရေးစားပေးပြီးတော့မှထိုမှုရာဖြစ်လာဖို့အတွက်လည်းပဲကျွန်တော်ကိုအသုံးပြုပေးပြီးတော့မှထိုမှုရာကိုလုပ်နိုင်ဖို့အတွက်လိုအပ်သောခွင့်အားများကိုလည်းဖတ်ပြဖြည့်ဆည်းပြီးတော့ပါ 이 일에 충성된 교회 일꾼 복음의 일꾼을 더욱 교회 가운데서 세워주시기를 간절히 바랍니다. ထိုမှုရာပြေဝလာနိုင်ဖို့အတွက်ကဲပဲတင်တော်အတွက်စေခံမဲ့သူဒီဝံဂလိတရားအတွက်စေခံမဲ့မှုဆောင်များကိုလည်းပဲဖတ်ပြတင်တော်ထဲမှာမွေးထုတ်ပြီးတော့ပါ 머리 숙인 우리 모든 형제자매들 이 일에 귀한 그리스도 예수의 좋은 군사로 끝까지 주님의 마음을 시원케 해드리는 기쁘시게 해드리는 일꾼으로 성장되어 갈 수 있도록 말씀으로 이끌어 주시고 주 성령님 인도해 주시옵소서. ထို့ပြင်ကောင်းကောင်းလျက်ရှိတဲ့ကျွန်တော်ညီကောင်မတယောက်စီတိုင်းအားလည်းပဲထိုမှုရာအတွက်တကယ်ပဲအသုံးပြုခြင်းခံခြင်းနဲ့စိတ်ဖြစ်နေအောင်မဆပေးပြီးတော့မှထိုကဲ့သို့ဖြစ်နိုင်ဖို့အတွက်လည်းပဲတယောက်စီတိုင်းကိုဖတ်ပြဆွဲခေါ်ပြီးတော့ပါ 오늘 이 한 시간도 오직 주 성령님께만 의지합니다. ဒီနေ့ဒီချိန်တိုင်းကိုလည်းပဲတန်ရှင်တော်ဝိညာဉ်လက်တော်ရဲ့အနက် 주로 ပါတယ် 역사해 주실 줄 믿고 감사하며 우리 구주 예수님의 이름으로 기도합니다. လဲလဲသွားလာပြီးတော့မှအလုံးလုံးဆောင်ပေးပြီးတော့အတူပါရှိပေးမယ်ဆိုတာယုံကြည်ပြီးကျွန်တော်ကတည်းကသခင်ရှုနာမ၌ဆုတောင်းပါတယ်ဖာ 아멘. 성경 찾겠습니다. စံပိုက်ရှာရအောင် 히브리서 10장 ဟေပြဲ30 24절 25절 24 25 히브리서 10장 24절 25절 같이 읽겠습니다. ဟေပြဲ30အငယ်24 25တွေ့အတူတူကဖေရအောင် 저기 그날이 가까움을 볼수록 더욱 그리하자. ဆိုကာလာချိန်ရောက်လူနီဒီကိုထောက်တဖြစ်တာ၍စူးစမ်းကြလော 그날이 뭐냐면은 바로 예수님이 재림하시는 날이겠죠. ဆိုဒီကာလာဆိုတာကဘာကိုပြောရလဲဆိုရင်သခင်ရှုတစ်ဖန်ပြန်ပြီးတော့မှကြွလာမဲ့ကာလာကိုပြောတာဖြစ်ပါတယ် 이제 이 세상 이제 심판의 날입니다. ဆိုဒီလောကကိုစီရင်မဲ့နေ့ရက်လည်းဖြစ်ပါတယ် 이 세상을 심판하기 전에 구원받은 그리스도인들을 이제 먼저 공중으로 끌어올려 데려가시는 날입니다. ဆိုဒါမဲ့အဲ့ဒီလောကကိုစီရင်ခြင်းမတိုင်ခင်မှာကတိချင်းရထားတဲ့သူတွေကိုမူကောင်းကင်တို့ပေါ့နော်ဆွဲခေါ်မဲ့ကာလချိန်ဖြစ်ပါတယ် 이 그날이 가까움을 볼수록 이제 우리 시대는 이제 바로 이 그날이 가까움을 보는 시대입니다. ဆိုတော့ကြောင့်ကာလချိန်ရောက်လူနီဒီကိုထောက်တဖြစ်အခုကျွန်တော်ဒီခေတ်ကာလကိုပေါ့နော်ကြည့်မယ်ဆိုလို့ရှိရင်ဆိုတော့အဲ့ဒီကာလကအရင်ပဲနီးကပ်နေပြီဆိုတာကိုသိနိုင်ပါတယ် 그래서 더욱 그리하자. ဆိုတော့ကြောင့်တာ၍စူးစမ်းအားထုတ်ကြလော 더 힘써야 된다는 겁니다. ဆိုတော့ကပို့ပြီးတော့မှကျွန်တော်အားထုတ်ရတော့မယ် 자, 그 일이 무엇입니까? ဆိုတော့ဘောနော်အဲ့ဒါဘာကိုပြောရလဲ 모이기를 힘써야 된다는 거예요. ဆိုတော့စုဝေးတဲ့အမှုကိုအားထုတ်ရမယ်လို့ပြောတာဖြစ်ပါတယ် 자, 이 세상에서 우리가 육신을 입고 살아가다가 하나님께서 이 세상에서 나와서 따로 있도록 정해놓으신 시간들이 있는 겁니다. ဆိုတော့ကျွန်တော်အခုဒီလောကထဲမှာဒီခန္ဓာနဲ့ပေါ့နော်အသက်ရှင်နေတာဖြစ်တယ်ဆိုတော့အဲ့ဒီအတွက်ကြောင့်ဘုရားကပြင်ပြီးတော့လောကကနေထွက်လာပြီးတော့တည်တံ့စုဝေးစေတဲ့အချိန်ရှိပါတယ် 고린도후서 6장 နှစ်ကော6 17절 အငယ်7ခွန်ကိုရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး6အငယ်7ခွန် 자, 같이 읽겠습니다. တွေ့တူကဖေဟာ 자, 여기 보면은 너희와 저희를 딱 구분을 시켜시죠. ဆိုတော့ဒီမှာကြည့်မယ်ဆိုရင်တင်တို့သည်ပြီးတော့ထိုသူတို့အထဲမှာပိုင်းခြားပြီးတော့ပြောတာပါတယ် 자, 너희는 누구냐면은 우리는 살아계신
하나님의 성전이라. 그래서 땡도디 소라가 바두리오 뼈라래 솔루션 땡도디 어떠신노무도 피아드킨 베이먼도ဖြစ်တယ်လို့ ပြောတာပါတယ်. 자, 우리는 살아계신 하나님, 그 하나님이 어디 계시면 우리 가운데 계시잖아요. 그래서 어떠신노무도 피아드킨야 ဘယ်မှာရှိနေလဲ? ကျွန်တော်တို့အလယ်မှာရှိနေလေ. 내가 저희 가운데 거하며 두루 행하여 나는 저희 하나님이 되고 저희는 나의 백성이 되리라 하셨느니라. ဆိုတော့နော်သူတို့အလယ်၌လက်လေသွားလာမယ်ဆိုတော့နော်ငါသူတို့ရဲ့ဖျားဖြစ်မယ်ထိုလူမျိုးရဆိုရင်ငါရဲ့လူမျိုးဖြစ်မယ် 자, 하나님이 계시기 때문에 하나님의 집이고 하나님의 성전입니다. ဆိုတော့ဖျားသခင်ကျင်းဝတ်တဲ့အရေးဖြစ်တဲ့အတွက်ကြောင့်ဖျားသခင်ရဲ့အိမ်ဖျားသခင်ရဲ့ဗိမာန်တော်ဖြစ်ပါတယ် 우리가 하나님의 살아계신 하나님의 성전이다. ဆိုတော့အတွက်ကြောင့်သင်တို့ဒီကျွန်တော်တို့ဟာဆိုလို့ရှိရင်အသက်ရှင်တဲ့ဖျားသခင်ရဲ့ဗိမာန်တော်ဖြစ်ပါတယ် 그리고 저희가 있습니다. 저희. ဆိုတော့ပြီးရတဲ့ခါမှာထိုသူတို့ဆိုတာရှိသေးတယ် 이제 구원받지 못한 사람들이죠. ထိုသူတို့ဆိုတာဘယ်သူတွေပြောရဲဆိုတော့ကဲတင်ချင်းမရသေးတဲ့သူတွေပြောတာဖြစ်ပါတယ်ဒုတိယမဖွာချင်းမရသေးတဲ့သူတွေပြောတာဖြစ်တယ် 아직도 아담 안에 속한 사람들이죠. ဆိုတော့အခုချိန်ထိအာဒံနဲ့ပဲဆက်ဆိုင်တဲ့သူ 아직도 တွေပြောတာ 예수 ဖြစ် 그리스도 တယ် 안에 들어오지 못한 사람들입니다. ဆိုတော့အခုထိတိုင်အောင်သခင်ရှုရဲ့အထက်ကိုမရောက်လာသေးတဲ့ 우리가 သူ 그 တွေ 세상 사람들 속에서 너희는 세상의 소금이요, 너희는 세상의 빛이다 그랬죠. ဆိုတော့အဲ့လိုမျိုးလောကသူတွေရဲ့ဂျားထဲမှာကျုံတော့ဘာဖြစ်လဲသင်တို့ကလောကရဲ့အလင်းလောကရဲ့စားဖြစ်ရမယ်လို့ပြောတာပါတယ် 그 역할을 우리가 그 사명을 잘 감당하려면은 너희는 저희 중에서 나와서 따로 있고 부정한 것을 만지지 말아라. ဆိုတော့အဲ့လိုမျိုးဖျားပေးရထားတဲ့တာဝန်ကိုကိုကအပြည့်အဝလုပ်နိုင်ဖို့အတွက်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ထိုသူတို့အထဲမှာထွက်၍အသီးချနေကြတော့မစင်ကြယ်သောအရာကိုလက်နဲ့မြမတို့နေလို့ပြောတာပါတယ် 자, 나와서 따로 구별된 시간을 우리가 잘 지켜야 됩니다. ဆို 모이기를 တော့ 힘써야 က 됩니다. ထွက်လာပြီးတော့မှတီးတန်းစုဝေတဲ့အချိန်ကိုတန်ဖိုးထားဖို့လိုတယ်ဆိုတော့ဒီလိုမျိုးတီးတန်းထပ်ပြီးတော့မှစုဝေတဲ့အရာကိုပေါ့နော်ကျုံတော့လုပ်ရမှာဖြစ်ပါတယ် 그 시간은 이제 공급받는 시간이죠. ဆိုတော့အဲ့လိုမျိုးတီးတန်းစုဝေတဲ့အခါမှာကျွန်တော်ဘာလုပ်တာလဲခွန်အားတွေရယူတာဖြစ်တယ် 아무리 BMW, 뭐 아우디, 뭐 좋은 차를 할지라도 ဆိုတော့ဘလောက်ပဲတကယ်ကောင်းတဲ့ BMW တို့ပေါ့နော်တကယ်ကောင်းတဲ့ပေါ့နော်ကားတွေဖြစ်နေပါစေ 뭐가 없으면 달릴 수 없어요. ဘာမရှိရင်မသွားဘူးလေ 그래서 떨어지기 전에 어디 찾아가야 အဲ့ 됩니까? ဆိုတော့မကုန်ခင်ဘယ်သွားရလဲ 네? ဘယ်ကိုသွားရလဲ C사인, C사인 찾아. ဓာတ်စီဆိုင်ကိုသွားတယ်မလား 이 대시 사인이 많지 않아요. ဆိုတော့နော်ခိုင်ဓာတ်စီဆိုင်တွေများစွာပေါ့နော်ရှိနေမှာဖြစ်တယ် 그죠? ဟုတ်တယ်မလား 근데 떨어지기 전에 가야 됩니다. အဲ့ဆိုတော့ကိုယ့်ဘက်ကဘာလို့လဲမနမကုန်ခင်မှာသွားနေတဲ့အရာဖြစ်ဖို့လိုပါတယ် 불이 깜빡깜빡 들어오죠. ဆိုတော့မီးအချက်ပြတယ်လေမိတ်တုံနဲ့မီးပြနေပြီ 그러면 늦은 거예요. ဆိုတော့အဲ့ဒီချိန်မှဆိုနောက်ကျနေပြီ 기름이 반절쯤 채웠을 때 또 가득 채워야 됩니다. ဆိုတော့နော်စီယာတဝက်လောက်ပြနေပြီအဲ့ကတည်းကသွားဖြည့်ရတော့မှာဖြစ်ပါတ 반절 ယ် 남았을 때 또 딱 채우고. ဆိုတော့တဝက်လောက်ကျပြီးထပ်ဖြည့်ထားလိုက် 그게 차한테는 제일 좋은 거예요. ဆိုတော့အဲ့ဒါကကားအတွက်အရန်ကောင်းတဲ့အရာဖြစ် 그렇게 ပါတ 차를 ယ် 관리해야 됩니다. အဲ့လိုမျိုးကားကိုထိမ့်သိမ်းရတာဖြစ်တယ် 빨간불이 들어올 때까지 타고 다니면 안 돼요. ဆိုတော့ဒါမဲ့လည်းပဲဟိုမှာအယောင်ပြနေပြီးဆက်စီးနေတော့မယ်အဲ့လိုမျိုးစီးမယ်ဆိုမဖြစ်ပါဘူး 그래서 늦지 않게 공급을 받아야 ဆို 됩니다. တော့မျိုးဟိုနောက်ကျတာမျိုးစားမဖြစ်ဘဲနဲ့ခွန်အားတွေကိုဖြည့်ထားတဲ့အရာပေါ့ 그런데 နော်ဖြစ်ဖို့လိုပါတ 마지막 ယ် 때가 되면 될수록 이 사단 마귀가 자기 때가 벌써 된 줄로 생각하고 알고 이 얼마나 자기 일에 부지런히 열심인지 ဒါ 모릅니다. ပေမဲ့အခုနောက်ဆုံးသောကာလနီကဲရင်နီကဲလာသလိုစာရမဏကသူ့အချိန်တန်လာပြီဆိုတာကိုပေါ့နော်သူသိတဲ့အတွက်ကြောင့်မလို့ကြိုးကြိုးစားစားနဲ့ဝရိယရှိစွာနဲ့စာရမဏအလုပ်လုပ်နေရဖြစ်တ 그래서 ယ် 얼마나 열심히 두루 다니는지 몰라요. ဆိုတော့အဲ့ကြောင့်မလို့အခုဘလောက်တောင်မှကြိုးစားစားလိုက်လက်ပဲကြည့်နေမလဲဆိုတဲ့အရာ 이 세상의 유혹과 시험이 얼마나 많습니까? ဆိုတော့အခုလောကရဲ့စုံစမ်းသွေးဆောင်မှုတွေဘယ်လောက်တောင်များလဲ 정신을 바짝 차리지 않으면 ကိုကတတိမထားဘူးဆိုရင် 세상에 휙 끌려가는 거예요. လောကကဆွဲတိုင်းရှုပ်ဆိုပါသွားမှာ 끌려간 사람이 많이 ဆို 있습니다. တော့အခုလည်းပါသွားတဲ့သူအများကြီးပဲ 그죠? ဟုတ်တယ်မလား 오늘도 이렇게 따로 하나님이 딱 구별시켜서 정해놓은 시간이죠. ဒါဆိုအခုဒီနေ့ဒီအချိန်လည်းပဲဖျားသခင်ကဒါတည်တဲ့စုဝေခိုင်းတဲ့အချိန်ပေါ့နော်ဖြစ် 오늘을 ပါတ 무슨 ယ် 날이라고 그래요? ဒီနေ့ကဘာနေ့လို့ပြောလို့ရလဲ 일요일이에요? တနင်္ဂနွေနေ့ပဲလား 썬데이? Sunday ပဲလား 빨간 날? အနီရောင်ပြထားတဲ့နေ့ 무슨 날이에요? ဘာနေ့လဲ
구원받은 그리스도인은 일요일이라고 하면 안 됩니다. 썬데이라고 하면 안 돼요. ဆိုတော့ကတိချင်းရထားတဲ့သူကတနင်္ဂနွေနေ့လို့ပဲပြောမယ်ဆိုမဖြစ်ဘူး 노는 날이라고 하면 안 됩니다. ဆိုတော့ဒါဆိုရင်အနားယူတဲ့နေ့ဆိုတော့ကွာအေးစစ်စစ်နေမယ်နေ့ဖြစ်သွားပြီလေ 빨간 날이라고 하면 안 돼요. ဒီနေ့ကအနီအောင်ပြထားတဲ့နေ့ဆိုပြီးတော့မပြောလို့မရဘူးဘာနေ့လို့ပြောရမလဲ 안식 후 첫날 ဆိုတော့နော်ဒီဥပုံနေ့ပြီးပထမရက် 주의 날입니다. သခင်ဖျားရဲ့နေ့ရက်ဖြစ်တယ် 그날에 제자들이 모였어요. ဆိုတော့အဲ့နေ့မှာပဲတပည့်တော်တွေလည်းပဲစုဝေခဲ့တာ 모여서 ဖြစ် 뭐 တယ် 했습니까? ဆိုတော့ဘာလို့ပို့စုဝေတာလဲ 예, 성경을 배우고 함께 찬양하고 기도하고 같이 떡을 떼고 ဆိုတော့ကျမ်းစာကိုလေ့လာနိုင်ဖို့အတွက်အတူမိတ္တာရတွေဖွဲ့အတူမုတ်ကိုဖက်စားနိုင်ဖို့အတွက်စုဝေပါတယ် 충분히 교제를 했습니다. ဆိုတော့အလုံးအလောက်ကိုမိတ္တာရဖွဲ့တာဖြစ် 충분히 တယ် 말씀을 ဆို 배웠습니다. တော့အလုံးအလောက်ကိုနှုတ်ကပတ်တော်တွေကိုဖြည့် 그 ဆည်းတယ် 힘을 받아서 또 힘있게 살았습니다. အဲ့ဆိုအဲ့ဒီရဲ့အားတွေကိုရတဲ့အခါမှာကျန်တဲ့ရက်တွေမှာပြန်ပြီးတော့ခွန်အားပြေဝနဲ့အသက်ရှင်နိုင်တယ် 근데 또 며칠 살다 보면 기름이 또 떨어지기 시작하죠. ဒါမဲ့လည်းနောက်ဘယ်နှစ်ရက်မှမနေဘူးစီရပြန်ရော့လာတော့မယ်မလား 그죠? ဟုတ်တယ်နော် 그래서 중간에 무슨 날이 있어요? အဲ့အတွက်ကြောင့်ဂျားထဲမှာနောက်ထပ်တစ်ရက်ဘယ်နေ့ကိုပေးထားသေးလဲ 또 주유소 한번 들려야죠. ဆိုတော့စီဆိုင်သွားတူရမယ်နေ့လေ 무슨 날이에요? ဘယ်နေ့လဲအဲ့နေ့က 수요일. ဗုဒ္ဓဟူးနေ့ 자, 반쯤 떨어졌습니다. ဆိုတော့အဲ့ဒီအချိန်ဆိုတာတစ်ဝက်လောက်ရော့ကျနေပြီ 그래서 수요일 날 말씀으로 또 한번 탁 채우는 거예요. အဲ့ဆိုတော့ဗုဒ္ဓဟူးနေ့နှုတ်ကပတ်တော်ထပ်နာထောင်ပြီးတော့စီကိုပြန်ဖြည့်ရမယ် 그리고 나머지 2, 3일을 또 힘있게 또 사는 အဲ့ 겁니다. ဆိုရင်ကျန်တဲ့2ရက်3ရက်ကိုလည်းဆက်ပြီးတော့ခွန်အားပြေဝနဲ့အသက်ရှင် 이렇게 နိုင်မှာဖြစ်တယ် 공급을 받지 못하면 ဒါပေမဲ့အဲ့လိုမျိုးကိုကခွန်အားတွေကိုမဖြည့်ဆည်းဘူးဆိုရင် 어떻게 돼요? ဘယ်လိုဖြစ်လာမလဲ 그리고 차에다가 이제 차가 잘 달릴 수 있도록 또 이렇게 첨가제를 넣어요. 첨가제 이렇게. ဆိုတော့နော်ပြီးတဲ့ခါမှာကားလည်းပဲအသေးချာပေါ့နော်ပုံမှန်လေပတ်တာမျိုးဖြစ်နိုင်ဖို့အတွက်ဆိုတော့သူနဲ့ကြိုက်တဲ့တခြားအရာကိုလည်းထည့်ပေးရပါတယ် 엔진이 잘 돌아가도록 ဆိုတော့ engine တေချာလေအောင် 엔진이 오랫동안 튼튼하게 잘 돌아가도록 이렇게 또 넣는 게 있어요. ဆိုတော့နော်ဒီ engine နဲ့တေချာလေပတ်အောင်ပေါ့နော်တစ်ခါထည့်ပေးရတယ်ပေါ့နော် engine စီလည်းရှိပါတ 그래서 ယ် 중간중간에 뭐가 있어요? ဆိုတော့အတွက်ကြောင့်ဂျားပြည့်ဘာတွေရှိသေးလဲ 청년회 있죠. လူငယ်မိတ်တာယာရှိတယ် 형제 모임 있죠. ဆိုတော့ညီကိုတွေဆိုလည်းညီကိုမိတ်တာယာ 어머니 모임 있죠. အမျိုးသမီးတွေဆိုလည်းအမျိုးသမီးမိတ်တာယာ 그죠? ဟုတ်တယ်မလား 잘 돌아가도록 ဆိုတော့တေချာလေပတ်အောင် 이렇게 탁탁 넣는 겁니다. ဆိုတော့အဲ့လိုမျိုးလေးတွေကိုထည့်ပေးရတယ် 그러면 차가 쌩쌩 잘 달리는 ဘောနော် 겁니다. အဲ့ဒါဆိုလို့ရှိရင်အိတ်ကားကခါရဲဘောနော်ဟိုပုံမှန်ပြေးနေနိုင်မှာဖြစ်ပါ 차는 တယ် 달려야지 차지. ဆိုတော့ကားဆိုတာကသွားနေမှာကားလို့ခေါ်တာ 뭐 이렇게 먼지 안 넣게 뒤집어 세우고 집에다가 놔두면 그거는 짐입니다. 짐. ဆိုတော့ဒါပေမဲ့အဲ့ဒါကြီးကိုအပေါ်ကနေအုပ်ထားပြီးတော့ဖုန်နေမတက်အောင်အိမ်ထဲမှာပဲထိုးထားတယ်အဲ့ဒါဆိုအဲ့ဒါပါလေအထောက်ကြီးဖြစ်သွားရော 안 써먹으면 그 고장 나요. ဆိုတော့ပြီးတော့မသုံးမဲနဲ့ကြာကြာထိုင်းထားသလိုပြတ်သွားမှာဖြစ်တယ် 계속 세워놔 보세요. ဆိုတော့ဘောနော်နောက်ကြလို့ရှိရင်ရုတ်တရက်သွားပြီးဆက်နိုးကြည့်လေ 고장 난다니까. ပြက်နေမှာဖြစ်တယ် 자꾸 써먹어야 되는 거예요. ဆိုတော့ဘောနော်မကြာခဏအသုံးပြုတာဖြစ်ဖို့လိုပါတယ် 신나게 잘 달리게 해줘야 됩니다. ဆိုတော့ဘောနော်ခိုင်အားရပါရမောင်းပေးရမှာဖြစ်တယ် 차는 달릴 때 신난 거예요. ဆိုတော့ဘောနော်ကားသူ့ကိုဘောနော်အရှိန်နဲ့မောင်းနေမှာသူလည်းပဲပျော်တာဖြစ်ပါတယ် 그래서 공급을 받고 우리가 밖에 나가서 세상의 소금과 빛의 역할을 해야 됩니다. ဆိုတော့အဲ့တိုင်းပဲကျုံတို့ကဘောနော်ခွန်အားတွေကိုအပြေအဝယူပြီးတော့လောကထဲမှာစားခဲ့တို့အလင်းခဲ့တို့ဆက်ပြီးအသက်ရှင်ရမှာဖြစ်ပါတ 복음을 ယ် 전해야 되는 거예요. ဧဝံဂေလိတရားကိုကြားပြောတဲ့အသက်တာ 구원받은 ဖြစ်ရမယ် 사람께 살아야 됩니다. ပြီးတော့ကွာကေတချင်းရထားတဲ့သူတယောက်ပုံစံထွက်စွာ 아, အသက်ရှင် 그래가 ရ 내가 မယ် 하나님의 자녀구나. အဲ့ဒါမှအော်ငါဖရားရဲ့သား 또 핍박도 받아야 됩니다. ဆိုပြီးတော့ညင်းစေခြင်းဒုက္ခလည်းခံယူဖို့ 고난도 လို 좀 တယ် 겪어야 돼요. ဒုက္ခလည်းတွေ့ဖို့လိုတယ် 아, 그래 내가 살아있는 이유가 목적이 더 분명해집니다. ဆိုအဲ့ဒါမှပဲပို့ပြီးတော့အော်ငါအသက်ရှင်နေရတဲ့ရည်ရွယ်ချက်အကြောင်းရင်းမှန်ကန်တာပါလား 그래야 사는 맛이 나요. 사는 맛이. အဲ့ဒါမှအသက်ရှင်ရတာအတိတ်ပဲရှိမှာဖြစ်တယ် 구원받은 사람이 사는 맛이 없어. ဒါပေမဲ့ကေတချင်းရထားတဲ့ပြောတဲ့အသက်ရှင်ရတာအတိတ်ပဲမဲ့ 매 먹을 거 입을 거 마실 것을 위해서만 살아. ဆိုတော့နေ့တိုင်းစားဖို့တောက်ဖို့ဝတ်ဖို့ဒီအတွက်ပဲအသက်ရှင်နေတယ် 육신적인 것을 위해서만 살아. ဆိုတော့ခန္ဓာအတွက်ပဲအသက်ရှင်နေသူဖြစ်နေတယ် 세상적인 것을 위해만 살아. လောကအရာအတွက်ပဲအသက်ရှင်နေသူဖြစ်နေ 사는 တယ် 맛이 없어요. အဲ့ဒါဆိုရင်အဲ့လူကအသက်ရှင်ရတဲ့ 내가 အတိတ်ပဲ 무엇을 မရှိ 위해서 ဘူး 사나? ငါဘာအတွက်အသက်ရှင်တာလဲ 내가 왜 이렇게 살고 있지? ငါဘာဖြစ်လို့ဒီပုံစံနေရတာလဲ 내가 제대로 살고 있나? ငါရောတေချာအသက်ရှင်နေရလား 내가 뭐 때문에 살고 있지? ငါဘာအတွက်အသက်ရှင်နေရလဲ 사는 맛이 없다니까. တဖြည်းဖြည်းနဲ့အသက်ရှင်ရတာအရသာမရှိတော့အတိတ်ပဲမရှိတော့ဘူး 말씀을 한 말씀을 삶 속에서 붙들고 그 말씀대로 살아보려고 노력하고 ဆိုတော့ဒါမဲ့ကွာနှုတ်ကပတ်တော်တစ်ခုပဲဖြစ်ဖြစ်ချုပ်ကင်ပြီးတော့မှအဲ့ဒီအတိုင်းပြန်ပြီးတော့မှအသက်ရှင်ဖို့လုပ်မယ်
그러면서 육신을 쳐서 복종시켜 보면서 ဆိုအလိုမျိုးနဲ့ဇာတိသဘောတွေတက်လာရင်လဲချိုးနေပြီးတော့မှဖခင်ရဲ့အ 자기 လိုတော်နာ 육신과 ခံ 피 ဖို့လုပ်တယ် 흘리기까지 싸워보면서 ဆိုတော့ကိုယ့်ရဲ့ခန္ဓာနဲ့ပြန်တိုက်ပြီးတော့မှသွေးထွက်တဲ့အထိတိုက်တယ် 그 말씀을 한번 삶 속에서 이루어 보는 겁니다. ဆိုတော့ပြီးတော့နှုတ်ကပတ်တော်တစ်ခုကိုကိုယ့်အသက်တာမှာတကယ်ပြည့်ဝအောင်လုပ်တဲ့အရာ 그때 주시는 주님의 은혜가 있어요. အဲ့လိုမျိုးလုပ်ရင်အဲ့ဒီအချိန်မှာချပေးတဲ့ဖခင်ရဲ့ကျေးဇူးတရားတွေရှိပါတ 그 ယ် 감사가 있습니다. ဆိုတော့ကျေးဇူးတင်တဲ့စိတ်တွေလည်းဖြစ်လာမယ် 아, 이렇게 사는 거구나. အာဟုတ်တယ်ဒီလိုအသက်ရှင်ရ 이게 မှာ 그리스도인이구나. ဒါမှတကယ်ခရိယန်ပိတာတာ 그때 빛이 나는 겁니다. ဆိုတော့အဲ့မှာအလင်းမှထင်ရှားမှာဖြစ်တယ် 그때 맛이 나는 거예요, ဆိုတော့ 맛이. အဲ့ကြမှာအရသာပါထွက်မှာဖြစ်တယ် 녹지도 않아. ဆိုတော့ဒါပေမဲ့ပျော်လဲအပျော် 그 မခံ 모양 그대로 있어. ကိုပုံစံဒီအတိုင်းပဲမပြောင်းလာဘူး 빛도 안 나. အလင်းလည်းမရှိဘူး 빛이 가려워져 있어. အလင်းကကွယ်နေတယ် 육신적인 것으로 ဇာတိအရာတွေပဲ 세상적인 것으로 လောကအရာတွေပဲ 사는 맛이 안 나는 거예요. အဲ့ဒါဆိုရင်အဲ့လူကအသက်ရှင်ရတာအရသာရှိမှာမဟုတ်ဘူး 내가 무엇을 위해서 할까? အဲ့ခါမှာငါဘာအတွက်အသက်ရှင်နေလဲ 삶이 재미가 없어요. အသက်ရှင်ရတာပျော်လဲပျော်မှာမဟုတ်တော့ဘူး 또 전도를 한 영혼을 놓고 막 기도하는 가운데 전도를 하다. ဆိုပြီးတော့နောက်တစ်ခုကဝိညာဉ်တစ်လုံးအတွက်ကွာတကယ်ဆုတောင်းပေးပြီးတော့မှအဲ့ဝိညာဉ်အတွက်ဧဝံဂေလိလုပ်တဲ့အရာ 그러면서 비난도 받고 ဆိုတော့အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်သူများအပြောဆိုခံရတာရှိ 핍박도 မယ် 받고 ပြီးတဲ့ခါမှာညှင်းဆဲခြင်းခံရ 고난을 တာရှိ 겪어보면은요. မယ်ဒုက္ခတွေလည်းတွေ့တာရှိရမယ် 야, 내가 더 바르게 살아야 되겠다. အဲ့ဆိုရင်ငါပို့ပြီးမှန်ကန်စွာ 야 အသက် 내가 ရှင် 더 ရမယ် 깨끗하게 살아야 ငါ 되겠다. ပို့ပြီးသက်ရှင်စွာအသက်ရှင်ရမယ် 내가 더 말씀을 연구해야 되겠다. ဆိုတော့ငါနှုတ်ကပတ်တော်တွေကိုပို့ပြီးတော့လေ့လာရ 말씀을 မယ် 더 암송해야 되겠다. နှုတ်ကျမ်းပိုက်တွေကိုပို့ပြီးအလွတ်ရအောင်ကျင့်ရ 내가 မယ် 더 부족하구나. ငါလိုအပ်ချက်တွေရှိပါ 내가 သေး 아직도 တယ် 연약하구나. ဆိုတော့ငါအခုထိအားနေသေးတာ 내가 ပဲ 더 주님 가까이 살아야 되겠다. ဆိုတော့ငါဖခင်နဲ့ပို့အနီးကပ်နေရတော့မယ် 삶이 더 깨끗해집니다. အဲ့ဆိုရင်အသက်တာကပို့သက်ရှင်လာအောင် 하나님을 더 닮아가게 됩니다. တဖြည်းဖြည်းနဲ့ဖခင်ကဲ့သို့ဖြစ်လာလိမ့်မယ် 분명한 이유와 목적이 생기죠. ဆိုတော့တိကျတဲ့ရည်ရွယ်ချက်ပန်းနိုင်ရရှိနေရ 내가 왜 성경을 더 읽어야 되고 ဆိုတော့ငါကျမ်းစာပို့ပြီးလေ့လာ 내가 왜 더 기도를 해야 되며 ဆိုတော့ပို့ပြီးတော့မှဘာကြောင့်ဆုတောင်းဖို့လိုတယ်လဲဆိုတာ 내가 왜 바르게 살아야 되는지 ဘာကြောင့်ကိုယ်ကမှန်ကန်စွာအသက်ရှင်ဖို့လိုတာ 분명한 이유가 생깁니다. အဲ့ဒါတွေရဲ့တိကျတဲ့အ 목적이 생기는 거예요. ရည်ရွယ်ချက်ရှိလာတယ် 그렇지, 이렇게 사는 ဟုတ် 거야. တယ်ဒီလိုအသက်ရှင် 맞아, 이게 그리스도인다운 그 삶이야. ဒီလိုအသက်ရှင်မှာခရိယန်တစ်ယောက်ပြီးသားတာ 나는 선을 행하려 하나 ဆိုတော့နော်ကိုကကောင်းတဲ့အမှုကိုပေါ့နော်ပြုတဲ့နေရာမှာ 도리어 내게 돌아오는 것은 핍박입니다. ပြန်လဲလာတာတွေကညှင်းဆဲခြင်းတွေ 비난입니다. အပြောဆိုခံရတဲ့အရာတွေ 고난을 받습니다. ဒုက္ခတွေတွေ့ပါတယ် 그러나 나는 그를 용서하고 ဒါပေမဲ့လည်းအဲ့လူတွေခွင့်လွှတ်ပေးနိုင် 더 나와서 그를 위해서 기도해주고 တစ်စက်တက်ပြီးတော့အဲ့လူတွေအတွက်ဆုတောင်းပေးနိုင်တယ် 그때 아 주님의 마음을 깨닫습니다. ဆိုတော့အဲ့ဒီအချိန်မှာဖခင်ရဲ့စိတ်ကိုနားလည်မှာဖြစ်တယ် 아 나를 향하신 주님의 사랑이 이런 사랑이었구나. ဆိုတော့ငါအပေါ်မှာထားတဲ့ဖခင်ရဲ့မေတ္တာလည်းဒီလိုမျိုးပါလား 바로 용서의 사랑이구나. ဆိုတော့ခွင့်လွှတ်ပေးတဲ့မေတ္တာပါလား 이 거룩한 사랑이구나. ဆိုတော့တက်ရှင်မြင့်မြတ်တဲ့မေတ္တာပါလား 그걸 깨달아가는 겁니다. အဲ့ဒါကိုနားလည်လာမှာဖြစ်ပါ 그러면서 တယ် 주님을 닮아가는 거예요. ဆိုတော့အဲ့လိုမျိုးနဲ့ဖခင်နဲ့ 주님의 마음을 품는 겁니다. ဖခင်ရဲ့စိတ်သဘောကိုရှိစေတာဖြစ်တယ် 그렇게 점점 그리스도를 닮아가는 거예요. ဆိုတော့အဲ့လိုမျိုးတဖြည်းဖြည်းနဲ့ဖခင်နဲ့တူအောင်လုပ်ရမှာ 그렇지 이렇게 사는 거야. ပြီးတော့ဟုတ်တယ်ဒီလိုအသက်ရှင်ရမှာ 한 말씀을 지키기 위해서 ဆိုတော့ကျမ်းပိုက်တစ်ပိုက်ကိုစောင့်ထိန်နိုင် 한 ဖို့အတွက် 영혼을 주님께 인도하기 위해서 ဆိုတော့ဝိညာဉ်တစ်လုံးကိုဖခင်ထံပို့ပေးနိုင်ဖို့အတွက် 주님은 뭐 큰 것을 우리에게 바라시는 게 아닌 ဖ 겁니다. ခင်ကကျွန်းတို့စီကကြီးမားတဲ့အရာကိုလည်းမတောင်းပါဘူး 그거 아세요? အဲ့ဒါကိုသိပါသလား 내 삶 속에 한 말씀 ဆိုတော့ကိုယ်အသက်တာမှာနှုတ်ကပတ်တော်တစ် 그 ပိုက် 한 လေးကို 말씀을 바르게 깨닫고 အဲ့တစ်ပိုက်ကိုသေချာနား 그 လည်ပြီး 말씀대로 တော့ 바르게 살아가는 거. အဲ့တစ်ပိုက်အတိုင်းသေချာပြန်အသက်ရှင်တဲ့အရာ 한 영혼을 사랑하고 ပြီးတော့ဝိညာဉ်တစ်လုံးတကယ်ချစ် 그 တဲ့ 한 영혼을 위해서 끊임없이 기도하고 ဆိုတော့အဲ့ဝိညာဉ်တစ်လုံးအတွက်ကွာဇွဲမလျှော့တဲ့ 그 ဆု 한 တောင်း 영혼을 ပေးတဲ့အ 주님께 ရာ 인도하려고 노력하고 희생하고 ပြီးတော့အဲ့ဝိညာဉ်တစ်လုံးကိုကိုယ့်ဘက်ကအနစ်နာခံပြီးတော့ဖခင်စီကိုပို့ပေးနိုင်အောင်လုပ်တဲ့အရာ 그런 걸 바라시는 거예요. ဖခင်ကအဲ့ဒါကိုပဲလိုချင်တာဖြစ်ပါတယ် 근데 그런 삶이 없으면요 ဒါပေမဲ့ကိုယ့်အသက်တာမှာအဲ့ဒါမျိုးတွေမရှိဘူး 삶이 ဆိုရင် 의미가 없어요. အသက်ရှင်နေရတာအတိတ်ပဲရှိမှာမဟုတ်ဘူး 경건의 모양은 있지만 경건의 능력이 없는 삶입니다. အဲ့ဆိုတော့ဖခင်နဲ့မွေးလျော်တဲ့ဟန်ပဲရှိတယ်အသက်တာမရှိဘူး 그리스도인이라는 이름은 있지만은 ဆိုတော့ခရိယန်ဆိုတဲ့ငါခရိယန်ဆိုတဲ့နာမည်ပဲရှိတယ် 그리스도인이라는 삶의 내용은 없는 거예요. ဒါပေမဲ့ခရိယန်တစ်ယောက်ရဲ့အသက်တာကြတော့မ 빈 ရှိဘူး 껍데기입니다. 껍데기. အဲ့ဒါဆိုရင်ဟန်ဆောင်ပြီးတော့မှအပေါ်ရန်အခွန်ပဲရှိ 빈 တာဖြစ်တ 껍데기 ယ် 신앙은 버려버려야 됩니다. ဆိုတော့အဲ့လိုမျိုးအခွန်ပဲရှိတဲ့အသက်တာဖြင့်အဲ့အသက်တာကိုစွန့်ပစ်ရတော့မှာဖြစ်ပါတယ် 하나님하고 아무 상관없어요. ဘာကြောင့်လဲဆိုတော့ဖခင်နဲ့ဘာမှမဆိုင်တဲ့အသက်တာဖြစ်တဲ့အတွက် 우리는 실질적인 신앙생활을 해야 ဆို 됩니다. တော့ကျုံတို့ကလက်တွေ့ကြတဲ့ယုံကြည်သူအသက်တာကို 진짜 구원을 받았으면은 ကိုကတကယ်ကယ်တင်ခြင်းရပြီဆိုရင် 실제적인 삶을 살아야 되는 거예요. လက်တွေ့ 실제적인 ကြ 삶. တဲ့အသက်တာနဲ့အသက်ရှင်မှုဖြစ်ပါတယ်
그래서 더욱 힘써야 될 일이 있는 겁니다. 더욱. 자, 이때 잠로 그나 벼게들로 왜 따위 조사 아토볼로 어때 야시바래. 우리가 그 일을 잘 그 사명을 감당해내기 위해서는 하나님의 능력을 우리는 더 필요로 하는 겁니다. 아수로 피아피에 차례 따오 저는 앞뒤와 롱나이 모드스윙 피아참마라의 공아리네 피시다 그것은 보리바래. 내 힘과 노력과 의지로만 내 열심으로만 안 되기 때문입니다. 자, 비로다 꼬의 조사 아토무 아사이무 아라네베 마야의အတွက် ကြောင့်မလို့ 그래서 성령을 공급받아야 되는 거예요. အကြောင်းတရှင်တော်ဝိညာဉ်တော်ခွန်အားတွေကိုရယူ 성령의 능력을 더 힘입어야 ဇ 됩니다. တရှင်တော်ဝိညာဉ်တော်တကိုးတွေကိုပို့ပြီးတော့ 성령의 충만함을 받아야 됩니다. ဇတရှင်တော်ဝိညာဉ်တော်နဲ့ပြေဝဖို့လိုပါတယ် 그래서 성령이 계시는 곳, 거하시는 곳에 우리는 적극적으로 모이기를 힘써야 အဲ့ 됩니다. ဆိုတော့တရှင်တော်ဝိညာဉ်တော်ရှိတဲ့အရက်ကျင်းဝတ်တဲ့အရက်ကိုကိုကအင်တိုက်အားတိုင်းနဲ့ 성령이 ပါ 어디 ဝင်ဖို့လိုပါမ 계십니까? ယ်ဒါဆိုတရှင်တော်ဝိညာဉ်တော်ဘယ်အရက်မှာရှိလဲ 내가 너희 가운데 두루 행하며 역사하느니라. ဆိုငါတင်တို့အဲမှာလဲ့လေသွားလာပြီးတော့မှအလုံးလုံးနေမယ်လို့ပြောတာပါတယ် 모이기를 힘써야 됩니다. အဲ့ဆိုကွာစုဝေးတာကိုအားထုတ်ရမယ် 더욱 그리해야 됩니다. တာ၍စူးစမ်းအားထုတ်ရမယ် 이건 우리 시대에게 딱 맞는 말씀인 거예요. ဒါအခုကျုံတို့ဒီခေတ်နဲ့အရန်ကိုကိုက်ညီတဲ့စကားဖြစ်ပါတယ် 공급을 안 받으면 ခွန်အားတွေကိုမရယူရင် 자기 힘으로 살겠죠. သူ့အားနဲ့သူသွားတော့မယ် 자기 လေ 열심으로 살겠죠. ကိုစူးစမ်းအားထုတ်မှုနဲ့ကိုသွားတော့ 그러나 မယ် 얼마 가지 ဒါ 못합니다. ပေမဲ့အဲ့ဒါကဘလောက်မှခံမှာမဟုတ်ဘူး 하루도 지나가지 못해요. တရက်တောင်ကြော်နိုင်မှာမဟုတ်ဘူး 주님, 그리하지 마옵소서. ဆိုတော့တခင်ထိုကဲ့သို့မပြုပါနဲ့ 제가 주님 옆에서 이 칼을 차고 제가 끝까지 목숨을 ဆို 지켜드리겠습니다. တော့ကျွန်တော်ကတခင်ရဲ့နဘေးမှာဒီဓာတ်ကိုဘောနော်ခါရဲကင်နာပြီးတော့မှတခင်ကိုစောင့်ထိန်ပေးပါမယ် 얼마나 결심이 대단합니까? ဆိုတော့ဘောနော်အဲ့ဒီသူ့ရဲ့တန်တိတ်တန်ဘလောက်တောင်မှကြီးမားခဲ့တယ်လဲ 누굽니까? အဲ့ဒါဘာတူလဲ 베드로입니다. ပေတရုဆိုတဲ့သူဖြစ်တယ် 얼마나 လေ 열심히 대단하고 ဆို 적극적입니까? တော့ပေတရုတက်တောက်ကြည့်မယ်ဆိုရင်သူ့ရဲ့စိတ်ပြင်းပြတယ်စူးစမ်းကြည့်စိတ်ရှိတယ် 그때 예수님 뭐라고 하셨어요? ဒါပေမဲ့သူ့ရဲ့အိတ်စိတ်ပေါ်မှာတခင်ရှိဘလို့ပြန်ပြောလိုက်လဲ 너 오늘 밤에 닭 2번 울기 전에 너 나 3번 부인할 거야. ဆိုတော့ယနေ့ညစက်3ချိန်မတွန်းခင်မှာနေငါ့ကို3ချိန်ညင်းပယ်လိမ့်မယ်ဆိုပြောတာပါတယ် 내 곁을 지켜. ဆိုတော့ငါဘေးမှာနေရဆောက်ထိတ်မယ် 너는 나를 멀찍이 따라가다가 ဆိုတော့နေကငါနောက်ကနေခက်လန်းလန်းပဲလိုက်မှာ 그리고 너는 나를 부인하게 될 ပြီး 거야. တော့နောက်ဆုံးကျတော့နေငါ့ကိုညင်းပယ်မှာ 내게 등을 돌릴 거야. ဆိုတော့ငါ့ကိုကြောခိုင်းသွားမှာ 나를 저주하면서 맹세하면서 부인하게 될 거야. ဆိုတော့ငါ့ကိုချိန်ပြီးတော့တောင်မှနေကညင်းပယ်မှာ 네 열심, ဆိုတော့နေရဲ့စူးစမ်းမှု 네 တွေ 결심 ဆိုတော့တင်းရဲ့ 결단 ဘနော်တန်တိတ်တန်ချတဲ့အရာဆုံးဖြတ်ချက်ချတဲ့အရာတွေ 그거 몇 시간짜리야. အဲ့ဒါကနိုင်ပိုင်းလောက်ပဲခံ 그래, မှာ 지금은 네 마음이 그 마음인지 알아. ဆိုတော့ဟုတ်တယ်လောလောဆယ်တော့တင်းရဲ့စိတ်ကဒီလိုမျိုးရှေ့ဆောင်ငါသိ 그래, တယ် 그게 네 마음이야. ဆိုတော့လက်ရှိတော့အဲ့စိတ်ကနစ် 그러나 စိတ်မှန်တယ် 오래 가지 못한단다. ဒါပေမဲ့အဲ့ဒါဘယ်လောက်မှခံမှာမဟုတ်ဘူး 너는 하루짜리도 안 돼. ဆိုတော့တရက်တောင်ခံမှာမဟုတ်ဘူး 우리의 결심과 결단, 우리의 열심과 노력, 의지로는 하루도 못 버팁니다. ဆိုတော့ကျုံတို့ရဲ့တန်တိတ်တန်ချတဲ့အရာတွေဆုံးဖြတ်တဲ့အရာတွေကျုံတို့ဘက်ကနေဘယ်လိုလုပ်မယ်ဆိုပြီးတော့မှဟိုစူးစမ်းအားထုတ်ဖို့လုပ်တဲ့အရာတွေကအားထုတ်တဲ့အရာတွေကတရက်တောင်မှခံမှာမဟုတ် 하나님이 ဘူး 함께 해주시고 우리를 붙잡아 주시고 도와주시지 않으면 ဆိုတော့ဖခင်ကအတူပါရှိပေးပြီးတော့မှချုပ်ကင်ပြီးတော့ကူညီပေးတာတွေမရှိရင် 아주 조그만 시험 앞에도 우리는 탁 그냥 무릎을 꿇어버리고 마는 그런 아주 연약한 존재들입니다. ဆိုတော့ဘာမဟုတ်တဲ့အသေးအဖွဲစုံစမ်းခြင်းနဲ့တွေ့တာတောင်မှဒူးထောက်သွားမယ်အယံအားနေတဲ့သူတွေ 우리는 ဖြစ်တယ် 아무것도 아니에요. အကြောင်းကျုံတော့ဘာမှမဟုတ်တဲ့သူတွေဖြစ်တယ် 그래서 구원받은 형제자매를 허락해 주셨고 ဆိုတော့အဲ့ဒီအတွက်ကြောင့်ကိုယ့်ဘေးမှာကယ်တင်ချင်းရတဲ့ညီကိုမောင်နှမတွေထားတာပေးတယ် 교회를 허락해 주셨습니다. အဲ့ဒါနောက်မကအသင်းတော်ကိုလည်းထားတာပေးတယ် 그리고 이렇게 따로 구별돼서 모일 수 있는 시간을 허락해 အဲ့ 주셨어요. ဒါနောက်မကဘူးဒီလိုမျိုးတီးတန်အတူစုဝေးနိုင်မဲ့အချိန်ကိုလည်းထားတာပေးတ 왜 ယ် 주일날을 쉬게 만들어 주실까요? ဆိုတော့နော်ဘာကြောင့်ဒီသခင်ဖျားရဲ့နေ့ရဲ့ဒီရက်ကိုအနားယူခိုင်းတာလဲ 주의 날입니다. 주의 날. ဆိုတော့ဒါသခင်ဖျားရဲ့နေ့ရက်ဖြစ်ပါတယ် 충분히 말씀을 배우고 충분히 교제하고 အခါမှာကိုကအပြေးဝါနှုတ်ကပတ်တော်လေးလာဖို့လိုတယ်အပြေးဝါမိတ္တဟာရတွေဖွဲ့ဖို့လို 충분히 တယ် 봉사하고 ပြီးတော့အပြေးဝါစက္ကန့်မှုမှာပါဝင်ဖို့လိုတယ် 온몸을 적셔서 나가야 됩니다. ဆိုတော့နော်ကိုခန္ဓာကိုယ်တစ်ခုလုံးကိုဆိုရွှဲနေအောင်လုပ်ပြီးမှပြန်သွားတာဖြစ်ဖို့လိုတယ် 왜냐하면 하루 이틀이면 금방 말라버려요. ဘာဖြစ်လဲဆိုတော့ခုနပြောလို့နောက်တစ်ရက်နှစ်ရက်ကြာရင်ပြတ်ချောက်သွားတော့ 얼마 가지 못한다니까. ဘလောက်မှမခံနိုင်တဲ့အတွက် 내 ကြောင့် 결심이 약해져요. ဆိုတော့ကိုယ့်ရဲ့တန်တိတ်တန်တွေက 흔들린다니까. မေးမိတ်လာမယ်ဘောနော်ရင်းရိုက်လာမယ် 세상이 잡아끄는 힘이 얼마나 강한 줄 ဘာ 아십니까? ကြောင့်လဲဆိုတော့လောကတွေထွက်ရင်လောကဆွဲတဲ့အားတွေကတအားကိုပြင်းထန်တဲ့အတွက်ကြောင့် 마귀를
능력을 무시하지 마십시오. ဆိုတော့ကြောင့်စာရမဏေရဲ့တကိုးကိုသွားအထင်မသေးလိုက်ပါနဲ့ 마귀는 지금도 살아서 역사하고 있어요. ဆိုတော့စာရမဏေလည်းအခုအသက်ရှင်ပြီးအလုံးလုံးနေတာဖြစ်တဲ့အတွက် 아담을 무너뜨렸고 ဆိုတော့အာဒံလည်းလဲကြအောင်လုပ်ခဲ့တယ် 다윗을 무너뜨렸고 ဆိုတော့ဒါဝဲလိုပုဂ္ဂိုလ်လည်းလဲကြအောင်လုပ်ခဲ့တယ် 삼손도 무너뜨렸고 ဆိုတော့ရှန်ဆုံလိုပုဂ္ဂိုလ်လည်းလဲကြအောင်လုပ်ခဲ့တယ် 가론 유다도 무너뜨렸어요. ယူဒရှကာယိုလည်းလဲကြအောင်လုပ်ခဲ့တယ် 베드로 가운데도 ဆို 역사했습니다. တော့ပေတရုအဖြစ်လည်းအလုပ်လုပ်ခဲ့တယ် 예수님도 시험했어요. တခင်ရှုတော်စုံစမ်းဖို့လုပ်သေးတယ် 그런데 나 하나쯤은 ဒါဆိုရင်ကိုယ့်လိုလူမျိုး 아무것도 아닙니다. ဘာမှမဟုတ် 아셔요? အဲ့ဒါကိုသိပါသလား 자기 자신을 뭐 대단한 것처럼 생각하지 ဆို 마세요. တော့ကိုတော်တော်လေးအဟုတ်ကြီးထင်နေမယ်ဆိုမဖြစ်ပါဘူး 나는 내 마음 하나도 지키지 못해. ဆိုတော့အမှန်ဆိုကိုစိတ်လေးတစ်ခုတောင်မှကိုမထိန်နိုင်ဘူး 든든히 섰을 때 넘어질까 조심하라 그랬습니다. ဆိုတော့ရက်တီနိုင်ပြီလို့ထင်တတိပြုလဲကြနိုင်တယ်ဆို 우리는 ပြောတာပါတယ် 항상 넘어질 수 있다는 거 생각해야 ဆိုတော့ 돼요. ကျွန်တော်တို့ကအမြဲနေ့စဉ်လဲကြနိုင်တဲ့အခြေအနေမှာ 내가 ရှိနေတ 든든히 ယ်အဲ့ဒါကိုသိ 설 ဖို့လိုတယ် 수 있다, 있을 수 있는 것은 주님이 붙잡고 계시기 때문입니다. ဆိုတော့အကေဝီကိုအခုအခိုင်အမာရက်တီနိုင်တယ်ဆိုရင်လည်းဒါဖခင်ကကိုယ်စောင့်ထိန်ပေးရတဲ့အတွက်ကြောင့်ဖြစ်ပါတယ် 또 내가 주님을 붙들려고 노력하고 있기 ဆို 때문에 တော့ပြီးတော့ကိုယ့်ဘက်ကလည်းပဲဖခင်ကိုချုပ်ကင်ဖို့ပြန်ပြီးတော့ချုပ်ကင်ဖို့လုပ် 나를 ရ 간절히 တယ် 찾고 찾는 자는 내가 만나준다고 ဆို 그랬습니다. တော့ငါ့ကိုစိတ်နှလုံးသားပြင်းပြစွာနဲ့ရှာရင်တွေ့ပြီလို့ပြော 하나님은 တာ 항상 붙잡고 ဆို 계시는데 တော့ဖခင်ဘက်ကအမြဲချုပ်ကင်ပေးပြီး 자기가 လို့ 붙잡은 손을 놔버리는 ဒါပေ 거예요. မဲ့ကိုယ့်ဘက်ကနေပြီးတော့မှဖခင်ကချုပ်ကင်ထားတဲ့လက်ကိုလွတ်လိုက်တယ် 그리고 금방 흘러 떠내려가 버립니다. အဲ့ဒါဆိုရင်တော့မျောပါသွားမှာ 세상으로 금방 가버리는 거예요. လောကတွေကိုမျောပါသွားလိမ့်မယ် 마음이 금방 둔해집니다. ဆိုတော့ကိုယ့်ရဲ့စိတ်နှလုံးသားချစ်တဲ့ 세상 သွား 것이 လိမ့်မယ် 금방 들어옵니다. လောကအရာတွေဝင်လာပြီး 죄가 တော့ 금방 들어옵니다. အပြစ်တရားတွေဝင်လာပြီးတော့ 마음에 금방 어두움이 들어와 버리는 거예요. စိတ်ထဲမှာမှောင်မိုက်နေမှာဖြစ်တယ် 이 세상은요, 마지막 때 마지막 때 ဆိုတော့အခုဒီလောကကိုကြည့်ရင်တကယ်ကိုနောက်ဆုံးသောကာလမှာရောက်နေတာဖြစ်တယ် 우리가 더욱 열심을 품고 부지런하여 주의 일에 더욱 힘써야 됩니다. အကြောင်းကျွန်းတော့တာ၍စူးစမ်းအားထုတ်ပြီးတော့သခင်ဖျားရဲ့အမှုကိုလည်းပဲစူးစမ်းအားထုတ်ပြီးလုပ်တဲ့သူဖြစ်ဖို့လိုတယ် 그런데 모이기를 피하는 어떤 사람들의 습관과 같이 하는 사람이 있다 이 말이에요. ဆိုတော့ဒါပေမဲ့လည်းပဲစုဝေးခြင်းအမှုကိုရှောင်တိန်တဲ့သူတွေလိုမျိုးစားလိုက်လုပ်ချင်တာဖြစ်ပါတယ် 모이기를 피하는 것을 습관처럼 한다. ဆိုတော့နော်စုဝေးတဲ့အမှုကိုရှောင်တဲ့အရာကအကျင့်ပါနေတယ် 습관. အကျင့် 습관이 뭐예요? အကျင့်ပါရဆိုတာပါလေ 자기 삶에 자기도 의식하지 못한 채 나오는 행동들을 말하는 ဆို 겁니다. အကျင့်ပါတယ်ဆိုတဲ့အရာကကိုယ့်အသက်တာမှာကိုကသတိမထားတာတော့မှအဲ့ဒါကထွက်နေတာအဲ့လိုမျိုးအရာဖြစ်ပါတယ် 그렇게 되려면은 이미 생활 속에서 그 행동이 자주 반복됐던 거예요. ဒါဆိုရင်အဲ့ဒီအဆင့်ထိရောက်သွားပြီဆိုတဲ့အရာကအဲ့ဒီအကျင့်ကိုကိုကအရင်ကတည်းကအချိန်ချင်းလုပ်ခဲ့တဲ့အတွက်ကြောင့်ဖြစ်တယ် 그 동작을 그 형태를 그 삶을 계속 반복했기 때문에 나중에는 그것이 저절로 자기가 의식하지도 못한 채 나오는 것이 그것이 습관입니다. ဆိုတော့အဲ့ဒီအမူအရာမျိုးအဲ့ဒီပုံစံမျိုးကိုကထက်ခါလှုပ်လာခဲ့တယ်လေအဲ့လိုမျိုးလှုပ်လာတော့နောက်ပိုင်းလဲကြောက်ကိုတော်မှသတိမထားမိဘူးအဲ့ဒီအရာကြီးကကိုယ့်အသက်တာမှာထင်ရှားနေတာမျိုးအဲ့ဒါကိုအကျင့်ပါတယ်လို့ပြောတာဖြစ်ပါတယ် 자, 나쁜 습관이죠. 이거는 아주 나쁜 습관입니다. 이거는. ဆိုတော့အခုဒီမှာပြောတယ်စုဝေးခြင်းအမှုကိုရှောင်တယ်ဆိုတော့ဒါအရန်ကိုဆိုးရွားတဲ့မကောင်းတဲ့အကျင့်ဖြစ်တယ် 이건 하나님과의 약속을 깨버리는 거잖아요. ဆိုတော့ဖျားသခင်နဲ့ဂတိကိုဖျက်နေတဲ့အကျင့် 로마서 1장에 보면은 사형에 해당하는 죄 중에 하나가 뭐냐면 약속을 어기는 게 나와요. 약속. ဆိုတော့ယောမတစ်ထဲမှာကြည့်မယ်ဆိုလို့ရှိရင်သေပြစ်ခံရမယ့်အပြစ်လို့ပေါ့နော်ပြောတာပြီးတော့အဲ့ဒီတစ်ချက်ကပါလဲဆိုသစ္စာပြတ်တဲ့အပြစ်ဆိုပြီးပြောတာပါလေ 약속을 어기는 죄가 사형에 해당하는 죄라고 돼 ဆို 있어요. တော့သစ္စာပြတ်တယ်ဆိုတာပါလဲဂတိမတီတာလေဂတိမတီတာကသေပြစ်ဆိုပြီးပြောတာပါလေ 그런데 사람하고 약속은 지키면서 ဆိုတော့ဒါမဲ့အခုလောကမှာရှိတဲ့လူတွေနဲ့ကြတော့ဂတိတီတယ် 하나님의 약속은 안 ဖျာ 지켜버려요. းသခင်နဲ့ပြုတာရဲ့ဂတိကြတော့မတီ 하나님을 ဘူး 무시하는 거죠. ဖျားသခင်ကိုဂရုမစိုက်တာဖြစ်တယ် 하나님을 경멸히 여기는 ဆို 겁니다. တော့ဖျားကိုမထီမဲ့မြင်ပြုနေတာဖြစ်တယ် 하나님을 사람처럼도 생각을 안 하는 ဆို 겁니다. တော့ဖျားသခင်ကိုလူတွေလောက်တောင်မှမစင်စားဘူးဆိုတာဖြစ်တယ် 하나님을 그렇게 중요하게 생각을 안 하는 ဆို 거예요. တော့ဖျားသခင်ကိုအဲ့လောက်အရေးကြီးတယ်ဆိုရင်မစင်စားဘူး 범사에 하나님을 섬기는 게 아니죠. ဆိုတော့အမှုရာအလုံးစုံပေါ်မှာကိုတော်ကိုအနံပြီးအသက်ရှင်နေမှာမဟုတ် 범사에 ဘူး 하나님을 인정하는 게 아니죠. ဆိုတော့အတိမတ်ပြုတာမဟုတ်ဘူး
하나님 앞에 사는 게 아니죠. အဲ့ဆိုတော့ဒီလူကဖျားသခင်ရှေ့မှာအသက်ရှင်နေမှာမဟုတ်တော့ဘူး 하나님의 말씀을 마음에 품고 살아가는 게 아니죠. ဖျားရဲ့နှုတ်ကပတ်တော်တွေကိုစိတ်နှလုံးသားထဲမှာဖြည့်ဆည်းပြီးအသက်ရှင်တာမဟုတ်ဘူး 그럼 뭐예요?ဒါဆိုအဲ့ 이거 တော့ဘာ 종교 လဲ 생활입니다. ဘာသာရေးသမားပဲလေ 실제 생활이 아니라 လက်တွေ့အသက်တာမဟုတ်ပဲနဲ့ 종교 생활은 그냥 종교 생활인 거예요. ဆိုတော့ဘာသာရေးသမားဆိုရင်တော့ဘာသာအတိုင်းပဲသွားမှာဖြစ်တယ် 더 이상은 아닙니다. အဲ့ထက်ဘာမှတိုး 하나님과 လာတာရှိ 아무 မှာမဟုတ် 상관이 ဘူး 없어요. အဲ့ဆိုရင်တော့ဘုရားသခင်နဲ့ဘာမှမဆိုင်တော့ဘူး 자기 중심적인 생활이니까. ဆိုတော့ကိုပဲအဓိကထားရလေကိုစိတ်ပေါ်မှာမူတည်ပြီးတော့ပဲအသက်ရှင်တယ် 자기가 중심이 돼서 자기 중심적으로 생활하는 것이 종교 생활인 거예요. ဆိုတော့မိမိကိုအဓိကထားတယ်မိမိစိတ်ဖြစ်ပေါ်တဲ့အတိုင်းလုပ်တယ်အဲ့ဒါကဘာသာရေးသမားတစ်ယောက်ရဲ့ခံယူချက် 신앙생활은 뭡니까? ဒါပေမဲ့တကယ်ယုံကြည်သူတက်တာဆိုတာဘယ်လိုလဲ 내가 중심이 아니에요. ကိုကအဓိကမဟုတ်တော့ 하나님 ဘု 중심입니다. ရားသခင်ကအဓိက 말씀 중심인 နှုတ်က 거예요. ပတ်တော်အဓိက 성령 တ 중심입니다. ရှင်တော်ဝိညာဉ်တော်အဓိက 그래서 그게 쉽지 않아요. အကြောင်းလွယ်မှာတော့မဟုတ်ဘူး 예, 가고 싶은 것도 갈 수가 없고 ဆိုတော့ကိုကတခြားသွားချင်တာရှိ 하고 မယ် 싶은 ဒါပေမဲ့ 것도 မသွားရ 할 တာ 수가 မျိုးလှုပ်ချင်တာရှိနိုင်တယ်မလှုပ်ရတာမျိုး 육신은 하고 싶어. ခန္ဓာတွေကအဲ့ဒါကိုလှုပ်ချင် 육신은 တယ် 가고 싶어. ခန္ဓာအဲ့ဒီအတိုင်းပဲသွားချင်မယ် 근데 하나님 중심이고 말씀 중심이고 성령 중심이니까 ဆိုတော့ဒါပေမဲ့ဘုရားသခင်ကိုအဓိကနှုတ်ဘတ်တော်အဓိကသက်ရှင်တော်ဝိညာဉ်တော်အဓိကထားတာဖြစ်တဲ့အတွက် 울면서 끊어야 되는 거예요. ငိုပြီးတော့အဲ့ဒါတွေကိုဖြတ်တောက်ရမှာဖြစ်တယ် 울면서 돌아서야 됩니다. ငိုပြီးတော့ပြန်လှည့်ရမှာဖြစ်တယ် 육신을 쳐서 복종시켜야 되는 거예요. ဆိုတော့ကိုယ့်ရဲ့ဒီဇာတိကိုချိုးနေပြီးတော့မှအလိုတော်ဝန်ခံခိုင်းရမယ် 베셈에서 그 암소처럼 ဆိုတော့ဒီဘက်ရှင်မမျိုးကိုသွားတဲ့နွားခဲသူ 블레셋의 법궤를 뺏겼습니다. ဆိုတော့ဒီဖိလိတိလူမျိုးတွေအကြောင်းနဲ့ဗြိဉ္ဉ်တက်တာကိုလူယူခင်းခဲ့ခဲ့ရ 그런데 ပါတယ် 법궤가 가는 곳마다 엄청난 일들이 생기는 거예요. အဲ့ဆိုဒီဗြိဉ္ဉ်တက်တာရောက်တဲ့နေရာတိုင်းမှာပေါ့နော်ကြီးမားတဲ့အမှုတွေဖြစ်လာ 그래서 ပါတ 블레셋 ယ် 사람들이 시험을 했습니다. အဲ့နဲ့ဒီဖိလိတိလူမျိုးတွေကဆိုလို့ရှိရင်စစ်ဆေးမှုတစ်ခုလုပ်ခဲ့ 야 တယ် 이것이 우연이냐 ဆိုတော့ဒါဘယ်နှမအမတ်တမတ်ဖြစ်နေတဲ့အရာတွေလား 아니면 이스라엘의 신 하나님이 하시는 일이냐 ဒါမှမဟုတ်ဒါဣသရေလလူမျိုးတွေရဲ့ဖျားဖြစ်တဲ့ဖျားသခင်ကလုပ်နေတဲ့အမှုလား 그래서 금방 새끼를 낳은 젖을 먹여야 되는 암소 한 마리를 끌고 왔습니다. ဆိုတော့အဲ့ဒီခါမှာအခုမှသားဖွားရတဲ့ပေါ့နော်နွားမရှိတယ်ဆိုတော့နှုတ်တိုက်ရမယ့်အရွယ်ပေါ့နော်ဖြစ်မဲ့လေအဲ့ဒါကိုထားခဲ့ပြီးတော့မှဆွဲလာပါတယ် 거기다 수레를 ဆိုပြီးတော့သူ့အပေါ်မှာလဲကိုတင်တယ် 메고 거기다가 법궤를 실었습니다. ဆိုတော့လဲကိုတင်ပြီးတော့အဲ့ပေါ်မှာဗြိဉ္ဉ်တက်တာကိုထည့်ခဲ့ပါတယ် 그리고 암소 새끼는 기둥에다 묶어놨어요. ဆိုတော့ပြီးတဲ့ခါမှာခုနမှမွေးထားတဲ့နွားပေါက်ကလေးကိုကြာတော့တိုင်မှာကျိုးနဲ့ချီ 자 တာ 이것이 곧바로 이스라엘로 가면은 이거는 이스라엘의 신 하나님이 하시는 일이다. ဆိုတော့ဒီဆက်နွယ်မှုဖြစ်ပေမဲ့လည်းပဲဒီနွားမဆိုလို့ရှိရင်တက်တက်မဲမဲနဲ့ပေါ့နော်ခါရဲသွားတယ်ဆိုရင်တော့ဒါဣသရေလလူမျိုးတွေရဲ့ဖျားသခင်ပြုတဲ့အမှုဖြစ်တယ် 그런데 그렇지 않으면은 이것은 우연이다. ဆိုတော့အလိုမျိုးမဟုတ်ဘူးဆိုရင်တော့ဒါအမတ်တမတ်ဖြစ်တဲ့ကိစ္စတွေပဲ 여러분 မချင်မဲ့ပဲနဲ့ဖြစ်တဲ့ကိစ္စတွေ 본성이라는 건 엄청 강한 겁니다. ဆိုတော့ပေါ့နော်ဒီပင်ကိုစိတ်ပေါ့နော်ပဂတိစိတ်ဆိုတဲ့အရာကတအားကိုအားကြီးတာဖြစ်တယ် 졸리면 자고 싶죠. အိမ်ငိုက်လာတယ်အိတ်ချင်လာပြီမလား 본성이 본성. အဲ့ဒါပါလေပဂတိစိတ်ပင်ကိုစိတ်တွေပဲဒါတွေက 제가 이렇게 목소리를 크게 해도 막 눈꺼풀이 막 내려앉죠. ဆိုတော့ကျွန်တော်ဒီလောက်အတန်ကျိန်းနဲ့အော်ပြောပြီးမဲ့လည်းပဲမျက်ခွန်တွေကကျလာတယ်မလား 뭐 이길 수 없죠. ဆိုတော့ပေါ့နော်ဒီဟာကိုမနိုင်ဘူးမလား 그게 본성입니다. အဲ့ဒါပါလေပင်ကိုစိတ်ပဲဖြစ်ပါတယ် 본성의 힘은 엄청난 거예요. ဆိုတော့ဒီငကိုပင်ကိုစိတ်ရဲ့အားကတအားကိုကြီးမားတာဖြစ်တယ် 그러면은 금방 새끼를 놓은 이 암송아지는 젖을 먹이는 게 본성입니다. အဲ့ဆိုလို့ရှိရင်အခုမှကလေးကိုမွေးထားတဲ့နွားမဖြစ်တယ်လေသူ့ရဲ့ပင်ကိုစိတ်ဘာဖြစ်မလဲကလေးကိုနှုတ်တိုက်ချင်မှဖြစ်တယ် 이 새끼가 막 울어 제끼입니다. ဆိုပြီးတော့ဟိုမှာတားပေါက်ကလေးကလည်းဘာလုပ်မှလဲအော်နေမှာပဲလေ 젖달라고 울어요. နှုတ်တိုက်ပေးပါဆိုပြီးတော့ 매 계속 울어요. ဆိုတော့တောက်လျှောက်အော်ငိုနေမှာဖြစ်တယ် 그럼 엄마들은 어떻게 합니까? အဲ့လို့ဆိုရင်မိခင်တွေဘယ်လိုနေလဲ 배 아파서 난 내 새끼가 울어요. ဆိုတော့နော်ကိုဖိုက်အနာခံပြီးတော့အနာကျင်ခံပြီးမွေးထားတဲ့ကလေးကငိုနေတယ် 남편들은 어떻게 합니까? ဒါပေမဲ့ယောက်ျားတွေကဘယ်လိုနေလဲ 아유 시끄러워. 아유, နာကြီးလိုက်တာ 빨리 좀 어떻게 좀 해봐봐. အမြန်သွားတိုက်တော့သွားလှုပ်တော့ 빨리 젖 좀 맞춰. ဆိုတော့အမြန်သွားတိုက်တော့ 시끄러 죽겠어. ဆိုတော့ဒီမှာခိုင်နာရီပြီးတော့ 나 သေ 내일 တော့ 일찍 မယ် 일 나가야 돼. ဆိုတော့ငါမနေ့ကျအစောကြီးအလုပ်သွားလုပ်ရမှာ 들어 누워서 ဇလဲနေပြီးတော့ 어.
그러죠? အဲ့လိုမျိုးမလား 엄마들은요. ဒါပေမဲ့အမေတွေကြတော့ 그러기 전에 벌써 일어났습니다. ဆိုတော့အမမန်အဲ့လိုမျိုးမဖြစ်ခင်ကတည်းကထပြီးသားကြီး 벌써 젖먹이고 있어요. ဆိုတော့ပြီးတော့နှုတ်တိုက်နေပြီ 그게 본성입니다. ဆိုတော့အဲ့ဒါကငကိုပင်ကိုစိတ် 아무리 피곤해도 ဘလောက်ပဲပင်ပန်း 아무리 힘들어도 ဘလောက်ပဲပင်ပန်းနေပါစေ 아기가 우는 소리가 금방 잠이 깹니다. ဆိုတော့ခလီငိုပြီးဆိုတာနဲ့တန်းပြီးတော့မှအိတ်ချင်ပြေသွားတာ 몸을 이렇게 세웁니다 그냥. ဆိုတော့ဘောနော်ခန္ဓာကိုရက်တည်နိုင်အောင်လုပ်တယ် 이게 엄청난 힘이 나오는 거예요. ဆိုတော့ဒါကြီးမားတဲ့အားတွေရှိညာဖြစ်ပါတယ် 그리고 젖을 물리고 있는 거예요. ဆိုတော့ပြီးတော့နှုတ်တိုက်မှာဖြစ်တယ် 졸면서도 အိမ်ငိုက်နေနောက်မှာ 젖을 물고 있어요. တိုက်နေမှာဖြစ်တယ် 그게 엄마입니다. အဲ့ဒါကမိခင်ရဲ့စိတ်ဓာတ်ငကိုပင်ကိုစိတ် 근데 그렇게 송아지가 울어 제끼는데 ဆိုတော့အခုလည်းအဲ့တိုင်းပဲလေအခုမှမွေးထားတဲ့သားပေါက်ဖြစ်တဲ့ကြောင့်အော်ဟစ်နေမှာပဲငိုကြွေး 이 နေမှာပဲ 법계를 실은 이 수레에 실은 이 베스메스 소가 ဆိုတော့ပြီးတဲ့အခါမှာအခုလဲကိုပေါ့နော်တင်နာချင်းခံရတဲ့ဘက်ရှင်မဲမျိုးကိုသွားမဲ့ဒီနွားမ 뒤도 안 보라보고 ဆိုတော့နောက်ကိုပြန်လှည့်မကြည့်ဘူး 울면서 ငိုပြီးတော့မှမျက်ရည်တွေကျပြီးတော့ 이스라엘로 예루살렘으로 가는 겁니다. ဆိုတော့ဣသရေလမျိုးယေရုရှလင်မျိုးတက်တက်မက်မက်သွားတယ် 곧바로 가는 겁니다. ဖြောက်ဖြောက်တန်းတန်းကိုသွားတယ် 울면서 가는 거예요. ငိုပြီးတော့မှမျက်ရည်တွေကျပြီး 자로라 တော့ 우러라 흩어지지 않고 လက်ရပဲလှုပ်ဝဲပဲတိမ်ဝဲ 법계를 တိမ်တာလည်း 싣고 မရှိဘူးဗရင်ရင်တက်တာကို 곧바로 ဖျ 가는 က်ပြီးတော့မှ 겁니다. တက်တက်မက်မက်သွားတယ် 여러분 이것은 신앙입니다. အဲ့ဒါကယုံကြည်သူတက်တာဖြစ်တယ် 이거는 믿음이 없으면 안 되는 거예요. ဒါယုံကြည်ခြင်းမရှိတဲ့သူက 이것이 신앙생활인 거 아세요? ဆိုတော့အဲ့ပုံစံကယုံကြည်သူတက်တာဖြစ်တယ်ဆိုတာသိပါသလား 여러분은 주님을 위해서 무엇을 희생했습니까? ဒါဆိုညီကောင်မောင်မတို့ရောဖခင်အတွက်ကိုယ့်ဘက်ကဘာအနစ်နာခံလိုက်ရတာရှိဘူးလဲ 주님을 위해서 무엇을 복종시켰어요? ဆိုတော့ဖခင်အတွက်နဲ့ကိုယ့်ရဲ့စိတ်အလိုဆန္ဒကိုနာခံခိုင်းမှုတာရှိလား 얼마나 쳐서 복종시켰어요? ဘလောက်ထိကိုပြန်ချိုးနေပြီးတော့ 무엇을 မှထားရတာရှိလဲ 희생시켰습니까? ဘာတွေကိုကိုယ့်ဘက်ကအနစ်နာခံတာရှိလဲ 하나님은 독생자를 희생시켰습니다. ဆိုတော့ဖခင်သခင်ဘက်ကတော့တပါးရီသောသားတော့အနစ်နာခံ 그분 လိုက်ရ 하나님 တာ 자신이에요. ဆိုတော့သူကိုယ်တိုင်ကလည်းဖခင်ကိုယ်တိုင်ဖြစ်တယ် 자기 목숨까지 내어주셨습니다. ဆိုတော့မိမိရဲ့အသက်ထိပါပေး 모든 ခဲ့ပါ 것을 တ 희생한 ယ် 겁니다. အလုံးစုံကိုစတေးတယ်ဆိုတာဖြစ် 그런데 တယ် 여러분은요, ဒါဆိုရင်ညီကောင်မောင်မတို့ကရော 주님을 위해서 ဖခင်အတွက် 눈물 흘리면서 မျက်ရည်ကျပြီး 피를 တော့ 흘리면서 သွေးထွက်ခံပြီးတော့ 무엇을 ဘယ်အရာကို 얼마나 ဘလောက်ထိ 희생하고 계십니까?အနစ်နာခံ 드리고 계십니까? ပေးနေတယ်လေ 진짜 신앙생활 하고 있어요? ဆိုတော့တကယ်စစ်မှန်တဲ့ယုံကြည်သူအသက်တော်ရှောက်လန်းနေလို့လား 아니면 종교생활 하고 ဒါမှ 있습니까? မဟုတ်ရင်ဘာသာရေးသမားတယောက်လိုပဲသွားနေရလား 마당만 밟고 지나가지 않습니까? ဆိုတော့မြေကိုပဲလာနင်းပြီးပြန်သွားတာမျိုးဖြစ်နေ 하나님께 ဘူး 보이로만 오지 않습니까? ဆိုတော့ဖခင်ကိုလာပြပြီးပြန်သွားတာမျိုးဖြစ်မနေဘူးလား 하나님이 교회당에만 계십니까? ဆိုတော့ဖခင်သခင်ကဖခင်เจ้าထဲမှာပဲရှိရလား 주일날만 예배 받아 잡수려고 교회당에 오셔요? ဆိုတော့ဒီနေ့တည်းရဲ့ဝတ်ပြုကိုးကွယ်ဖို့အတွက်အသင်းတော်တွေကိုလာတယ် 나는 온 천지에 충만하지 아니하냐? ဖခင်ပြောထားတယ် तू ကကောင်းကင်မြေကြီးနေရာအနက်မှာရှိတယ် 여러분은 우리는 하나님을 앞에 모시고 살아가야 됩니다. ဆိုတော့ညီကောင်မောင်မတို့ဖခင်သခင်ကိုကိုယ့်အသက်တာရဲ့ရှေ့တန်းမှာထားပြီးအသက်ရှင်ဖို့လိုပါတယ် 하나님을 범사에 인정하고 ဆိုတော့အမှုရာအလုံးစုံမှာကိုတော်ကိုအတိမတ်ပြုပြီးတော့မှ 그리고 그분의 말씀에 순종하며 살아가야 되는 ဆို 거예요. တော့ပြီးတော့ဖခင်ရဲ့စကားကိုနာခံပြီးအသက်ရှင်နေသူဖြစ်ဖို့လိုတယ် 순종을 하기 위해서는 희생이 필요합니다. နာခံဖို့ဆိုရင်ကိုယ့်ဘက်ကအနစ်နာခံမှရမှာ 자기를 쳐서 죽여야 되는 거예요. ကိုပြန်ချိုးနိုင်ဖို့လိုတယ် 그러지 않으면 절대 순종할 수 အဲ့ 없어요. လိုမျိုးမလုံနိုင်အဲ့လူကဘယ်တော့မှနာခံမှာမဟုတ်ဘူး 좋은 결과를 기대할 수 없습니다. အဲ့ဆိုတော့အဲ့လူအတွက်ကောင်းတဲ့ရလဒ်လည်းရှိလာမှာမဟုတ်ဘူး 여기는 이거는 아주 나쁜 습관입니다. 이거는 ဆိုတော့အခုဒီမှာကြည့်ရင်တကယ်ကိုမကောင်းတဲ့အကျင့်ဆိုးတဲ့အကျင့်ရှိနေတာဖြစ်တယ် 무의기를 피하는 거예요. စုဝေးတဲ့အရာကိုရှောင်ရှောင်တယ် 하나님을 무시하는 겁니다. ဖះကိုဂယုမဆိုင်တာ 하나님을 멸시하는 거예요. ဖះကိုမထီမဲ့မြင်ပြုနေတာဖြစ်တယ် 여러분 사람과 사람 간에도 약속을 정해놓고 ဆိုတော့ညီကောင်မအခုကိုယ့်အချင်းချင်းကြားမှာဥမာဂတိပြုထားတာရှိတယ် 아무 말 없이 ဟုတ်နော်ဒါပေမဲ့အဲ့ဒါကိုဘာမှမလာမပြောဘဲနဲ့ဖုန်းလည်းမဆက်ဘဲနဲ့ 약속 장소에 안 나타났어요. ဂတိပြုထားတဲ့နေရာကိုရောက်မလာဘူး 그리고 기분이 좋아요? အဲ့ဆိုပြောလား 이 사람이 나를 무시하네. तू ငါ့ကိုဂယုမဆိုင်တာပဲ 나를 멸시하네. ငါ့ကိုမထီမဲ့မြင်ပြုတာပဲ 나를 사람같이도 생각 안 하네. ငါ့ကိုလူလိုသဘောမထားအောင်နဲ့တူတယ် 하물며 하나님하고 အဲ့ဆိုရင် 약속입니다. အခုကဖះသခင်နဲ့ဂတိပြုထားတာ 하나님과 약속을 안 지킵니다. ဖះသခင်နဲ့ဂတိပြုထားတာတွေကိုဂတိမတည်ပဲနေနိုင်တယ် 야, 이건 놀라운 일입니다. ဒါတကယ်ကိုအံ့ဩစရာကိစ္စဖြစ်ပါတယ် 어떻게 그럴 수 있어요? ဘယ်လိုလို့အဲ့လိုမျိုးလုံနိုင်တာလဲဆိုတာ 그럴 수 있다라는 거예요. ဒါပေမဲ့လုံနိုင်တယ် 하나님 앞에 서원합니다. ဆိုတော့ဖះသခင်ရှေ့မှာပေါ့နော်ဖြစ်နေရ 그리고 다 잊어버리는 거예요. ဖះသခင်ရှေ့မှာဘယ်လိုလုပ်မဲ့ဂတိပေးရနောက်ကျတော့မေ့ 하나님 앞에 서원한 것은
해가 돼도 지키라고 되어 있습니다. ဆိုတော့ဖះနဲ့ဂတိပြုထားလို့ရှိရင်ကိုယ့်အတွက်အကျိုးရုပ်တာဖြစ်လေအဲ့ဒါကိုတည်ရမယ်ပြောထားတယ် 하나님, 제가 전쟁터에서 이기고 돌아오면은 저를 제일 먼저 맞이하는 사람을 제가 제물로 바치겠습니다. ဆိုတော့ဖះသခင်ဒီတိုက်ပွဲကိုသွားတိုက်ပြီးတော့မှအောင်နိုင်မယ်ဆိုလို့ရှိရင်ပြန်လာတဲ့အခါမှာကျွန်တော်ပထမဆုံးလာကြိုတဲ့သူကိုကျွန်တော်ဖះထံမှာပူဇော်ပါမယ် 하나님 도와주십시오. အဲ့အတွက်ဖះကူညီ 이기게 တာ 해주십시오. အောင်နိုင်အောင်လုပ် 그래서 ပေးပါ 하나님 도와주셨어요. ဖះသခင်တကယ်ကူညီပေးလိုက်တယ်တကယ်ပဲအောင်နိုင်အောင်လုပ်ပေးလိုက်တယ် 돌아올 때 누가 제일 먼저 맞이했습니까? ပြန်လာတော့ပထမဆုံးလာထွက်ကြတာ 하나밖에 ဘာလို့ 없는 လဲ 자기 딸이에요. တူရီတော့သမီးရလာထွက်ကြတယ် 어떻게 했습니까? အဲ့ဘယ်လိုလုပ်လဲ 어떻게 했어요? ဘယ်လိုလုပ်လိုက်လဲအိမ်မှာ 아니 하나님 제가 그때는요. ဟာဖះသခင်ကျွန်တော်အဲ့တုန်းက 제가 좀 사정이 그래가지고 ဆိုတော့အခြေအနေကအဲ့လိုမျိုးဖြစ်နေလို့ 그냥 제가 어쩔 수 없이 그렇게 말을 했는데 ဆိုတော့ 실수했습니다. 실수. ဘနော်ကျွန်တော်မတက်တာလို့အဲ့လိုစကားပြောတယ်အဲ့စကားအမားကြီးအိမ်တော်မှားပြီးပြောလိုက်တာ 없었던 일로 해주세요. ဆိုတော့အဲ့ကြောင့်အဲ့ဒါကိုမရှိခဲ့ဘူးလို့ပဲထားလိုက် 그렇게 했습니까? အဲ့လိုပြန်ပြောလား 아버님이 하나님께 그렇게 소홀했다면 당연히 저를 바쳐야 됩니다. ဆိုတော့သမီးကလည်းအဖေဖះကိုအဲ့တိုင်းဆန္ဒပြုထားရဲဆိုရင်သမီးကိုယူပြီးတော့ပူဇော်တော့ 그 딸의 믿음도 대단하죠? သမီးရဲ့ယုံကြည်ခြင်းကလည်းတကယ်ကိုကြီးမားတယ် 그 아버지의 믿음입니다. အဖေရဲ့ယုံကြည်ခြင်းအ 그 တိုင်း 아버지의 믿음이 대단하니까 ဆိုတော့ဖခင်ရဲ့ယုံကြည်ခြင်းကအသေးချဖြစ်တော့ 그 딸의 믿음도 대단한 거야. သမီးရဲ့ယုံကြည်ခြင်းမှာတစ်ခါအသေးချဖြစ်တယ် 부모 믿음이 자식 믿음이야. အဲကြောင့်မိဘရဲ့ယုံကြည်ခြင်းကသားသမီးရဲ့ယုံကြည်ခြင်းဖြစ်လာတာပဲ 안 그래요? မဟုတ်လား 꼭 그렇지 않은 경우도 있지만 ဆိုတော့ဒါပေမဲ့အဲ့လိုမျိုးတစ်ထက်တည်းမဖြစ်တဲ့အခြေအနေမျိုးတွေတော့ရှိတတ်ပါတယ် 가장 큰 영향을 받습니다. ဒါပေမဲ့လည်းပဲအကျိုးသက်ရောက်မှုတော့အများဆုံးသွားနိုင်ပါတယ် 디모데의 믿음이 누구한테 ဆို 왔어요? တော့တိမောသေရဲ့ယုံကြည်ခြင်းကဘယ်ကလာ 그 어머니에게서 왔습니다. ဆိုတော့သူမိခင်က 그 어머니는 믿음은 어디서 ဒါ 왔어요? ဆိုမိခင်ရဲ့ယုံကြည် 그 ခြင်းကဘယ်က 어머니에게 လာလဲ 왔습니다. သူ့ရဲ့မိခင် 그 어머니는요. ဒါဆိုအဲ့မိခင် 그 ရော 어머니에게 သူ့မိခင် 믿음이 유전되는 거 아세요? ဆိုတော့ယုံကြည်ခြင်းကလက်စစ်ကန်တာဖြစ် 대물림 တယ် 됩니다. ဆိုတော့ဘောနော်သားစီမြေဆက်ဆက်လိုက်တာဖြစ်တယ် 대체적으로 그렇다 이 말이에요. 대체적으로. ဆိုတော့ဘောနော်အကျဉ်းမြင့်ကြည့်မယ်ဆိုအဲ့ပုံစံအတိုင်းဖြစ်တယ် 꼭 그렇지 않은 경우도 있지만 ဒါပေမဲ့လည်းပဲအဲ့တိုင်းမဖြစ်တဲ့အကြောင်းအရာတွေတော့ရှိတယ် 훌륭한 아버지 밑에서 ဆိုတော့ဖခင်ကတကယ်ကိုထူးချွန်ထက်မြက်တယ် 악한 왕이 나옵니다. ဆိုတော့ဒါပေမဲ့တကယ်ဆိုးရွားတဲ့သားထွက်လာတယ် 악한 왕 밑에서 ဆိုတော့ပြီးတဲ့အခါမှာတကယ်ဆိုးရွားတဲ့ဘယင်ဖြစ်နေတဲ့သား 훌륭한 နဲ့ 왕이 또 나와요. အောက်ကသူ့ထွက်လာတဲ့သားကြောင့်တကယ်ကိုတော်တဲ့သား 그렇죠? အဲ့လိုမျိုးလည်းရှိရမလား 믿음은 각자입니다. အကြောင်းပြန်ကြည့်ရင်တော့ယုံကြည်ခြင်းကတော့ကိုယ့်တယောက်စာနဲ့ပဲဆိုင် 심판도 ပါတယ် 각자죠. စီရင်ခြင်းလည်းကိုယ့်တယောက်စာ 상도 နဲ့ 각자입니다. စုလည်းပဲကိုယ့်တယောက်စာပဲ 개인적인 거예요. တယောက်စာနဲ့ပဲသွား 그러나 တယ် 영향은 주는 겁니다. ဆိုတော့ဒါပေမဲ့လည်းအကျိုးသက်ရောက်မှုတော့ရှိနိုင်တယ်ဆိုတာပြော 아무리 영향을 받다 한다 ဒါ 할지라도 ပေမဲ့ဘလောက်ပဲအကျိုးသက်ရောက်မှုတွေကိုခံရပါစေ 그 사람이 무엇을 추구하느냐에 따라 결과는 달라지게 ဆို 돼요. တော့အဲ့လူရဲ့တကယ်သူစိတ်ဆန္ဒသူရှာတဲ့အရာဘာလဲအဲ့ပုံမှာမူတည်ပြီးတော့ကွဲပြားသွားမှာဖြစ်တယ် 그러니까 핑계 댈 수 없는 거예요. အကြောင်းစင်ကျင်ပေးလို့မရ 아버지 ဘူး 때문에 အဖေကြောင့် 엄마 အမေ 때문에 ကြောင့် 우리 집은 가난해서 ငါတို့ကဆင်းရဲလို့ 뭐 어때서 ဘာဖြစ်လို့ 죽은 사람 무덤 앞에 가보세요. ဆိုတော့လူသေးတွေအုတ်ကူရှိကိုလည်းသွားကြည့်လိုက်အောင် 핑계 없이 죽은 사람 있는지 အကြောင်းပြချက်မရှိပဲတည်သွားသူတယောက်မရှိဘူး 한마디씩 하라 그러면 တခွန်းချင်းထပ်ပြောပါလို့ပြောရင် 10마디 할 거예요. ဆိုတော့ဘောနော်ခါရဟို10မျိုးလောက်ပြောပေးမှာ 그러나 하나님 앞에 가보면 ဒါပေမဲ့ဘုရားသခင်ရှေ့ရောက်ရင်တော့ 핑계 댈 수 없어요. စင်ကျင်ပေးလို့မရအောင် 왜? 누가 선택한 겁니까? ဘသူကအဲ့ပုံစံရွေးချယ်ခဲ့ 최종적으로 လို့ 누가 결정한 겁니까? ဆိုတော့ဘောနော်ခါရနောက်ဆုံးဖြတ်တာဘသူပဲလဲ 자기가 결정한 거야. ကိုကဆုံးဖြတ် 자기가 선택한 거야. ကိုရွေးချယ်တာအဲ့ပုံစံရွေးချယ်လို့ 이세벨이 아무리 충동질 해도 ဆိုတော့ဘောနော်ယေဇဗေလကဘလောက်ပေးဘောနော်ဘေးကနေတိုက်ခိုက်နေပါစေ 아합이 자기 마음을 지킬 수 있었던 အာ 거예요. ဟမင်းကသူ့စိတ်ကိုတော့သူစောင့်ထိန် 근데 လို့ရ 받아들였잖아요. ဒါပေမဲ့ तू ကဘေးကပြောတာလိုက်လက်ခံတယ် 충동질의 영향을 받고 받아들였습니다. ဆိုတော့ဘေးကတိုက်တွန်းတဲ့အရာရဲ့အကျိုးသက်ရောက်မှုကိုခံရပြီးတော့မှအဲ့ဒါကိုသွားခံယူတယ် 가론 유다가 왜 마귀의 생각을 받아들이고 나중에 마귀가 그 속에 쏙 들어갔을 겁니다. ဆိုတော့ယူဒရှ်ကရုပ်လည်းအဲ့တိုင်းပဲလေစာရမဏကသူ့ကိုချက်ပေးတဲ့အကြံကိုပေါ့နော် तू လက်ခံတယ်လေအဲ့ခါမှနောက်ကျတော့စာရမဏအကောင်လိုက်သူ့ထဲဝင်တာဖြစ်တယ် 자기가 안 받아들일 수 있는 거예요. ဆိုတော့ပေးတဲ့အကြံကိုကိုကလက်မခံလို့ရတာပဲလေ 딱 끊어버릴 수도 ထက် 있습니다. တောက်လိုက်လို့ရတာပဲလေ 돌아설 수도 있어요. ပြန်လှည့်လို့ရ 근데 တာ 자기가 받아들인 ဒါ 거예요. ပေမဲ့ကိုတိုင်ကလက်ခံတာဖြစ် 그러니까 마귀가 쏙 들어가 버린 အဲ့ 거예요. ဆိုစာရမဏအကောင်လိုက်ဝင် 예수님은 တော့ 은삼씨 팔아버린 거예요. အခါမှာသခင်ယေရှုကိုငွေ30နဲ့ရောင်းစားတယ် 나중에 스스로 자기가 깨달았죠? နောက်ကျမှတော့သူနားလဲသွားတယ် 견딜 수 없었죠? ဆိုတော့နော်အဲ့ကောင်မှာ तू ဘလို့မခံနိုင်ဘူး 스스로 ရှိတော့ 목매달았잖아요. အဲ့ဆိုဇွဲချိုးချတည် 스스로 သူကသူ 스스로 သူကသူဇွဲချိုးချတည်တာ 자기가 선택한 거예요. မိမိကမိမိရွေးချယ်တာဖြစ်ပါတယ်
자기 자유 의지를 가지고. So araga kokoba yuichegwin. 그러니까 하나님 앞에 가보세요. Pyakin shiu twa ji lai ba. 핑계 댈 수 없는 거예요. Bama sinjin pe lo maya bu. 이 세상에서는 핑계를 댈 수 Di 있지만 loka ma ni dong no sinjin ni pe de 모든 ajaung 것을 pya 다 chat 하신 de pe 하나님 de. 앞에. Da me akong long ti ni de phya shi yaung yin 핑계 댈 수 없을 겁니다. bama sinjin pe lo maya bu. 그래서 이 습관과 같이 모이기를 피하는 어떤 사람들의 습관과 같이 하지 말고 그래서 하지 말고. So ai twa cha su we chin amu ko shaung tain ne du de ye ajit ni du ma pyu bo. 우리가 내 주변에 다른 형제 자매들, 다른 사람들이 어떻게 한다든지 우리가 그거를 쫓지 말아야 될 습관이 있어요. 쫓지 말아야 될 그런 행위가 있는 겁니다. So aku chung no tat da shaung lan ne kha ma le be ko be ma shi de ni ko maung ma de tu ro blo be lauk saung ne pse atu lai ma kho wa me aya ri shi 결국 ba de. 뿌린 대로 거두게 되는 거예요. So ba jaw le so yin ma no ko sai de tai pyan yait tin ya ma phit de. 심은 대로 거두는 겁니다. Che de tai pyan yait ya ma be. 안 그래요? Ma hou la. 좋은 것을 심었으면은, So kaung ne ya ri ko sai 좋은 ni. 것을 뿌렸으면, Kaung ne ya ri ko 결과는 che 당연히 좋은 게 ni. 나오는 Ya 거예요. lat ka kaung na be thwat ma. 근데 나쁜 습관, Da me ma kaung ne ajit. 좋지 않은 줄 알아. So ba no ma kaung ma 하지 말아야 되는지 알아. Ma lauk tin na ti 근데 ye 그거 da 계속 ne. 하는 겁니다. Da me ai tai be 반복적으로 sat 하는 lauk 거예요. ni. Thak ka lauk ni. 그럼 그게 자기도 모르게 이제 딱 습관이 돼서 Now le jaw ara ka ko rang ma ti la ajit ba ni yo. 무의식 중에 나와버리는 거예요. Pi le pi yo ko ka amat shi ye aချိန်ma ara ka thwat la 그러면 me. 그 습관이 인격이 돼버린 겁니다. So ara so yin ai lu ye si yai phit la o. 딱 들러붙어버리는 거예요. So ko ne that chat ma kwa lai ni do me. 시편 1편에 보면 So salan tit the ma ji yin 악인의 꾀를 계속 쫓아요. so mataya de du de ye asu we na ko dao shauk lai. 악인의 길에 서게 돼요. A so yin ai lu ka mataya de du de ye lan ma yet do. 나중에 악인의 자리에 앉게 되는 거예요. Now le jaw mataya de du de ye asi we ma twa thai no. 처음에는 생각이었어요. Pathama sin sa yong me. 그 생각이 한 번, 두 번 반복적으로 행동으로 옮겨집니다. So da me ai sin sa de aya ka now le jaw ajit ne de chain lauk la de net chain lauk la de. 딱 들러붙어버리는 거예요. Now le jaw ai ma twa thai ni do ma. 악인의 자리에 딱 앉아버리는 거예요. မတရားတဲ့သူတွေရဲ့အစည်းအဝေးမှာသွားထိုင် 이게 그 사람의 인격이 딱 돼버리는 နောက် 거예요. လဲကြောက်အဲ့ဒါကအဲ့လူရဲ့အ 그 ကျင့် 사람이 တရား 딱 ဖြစ်သွား 돼버리는 အောင် 거예요. အဲ့လူကိုယ်တိုင်ဖြစ်သွားအောင် 결과는 어떻게 되겠어요? အဲ့ဆိုရင်ရက်လက်ကဘာဖြစ်လာမလဲ 계속 좋지 않은 결과가 나올 겁니다. ဒါရှောင်းမကောင်းတဲ့ရက်လက်တွေပဲခံ 그런데 စားရမှာ 복 있는 사람은 ဒါပေမဲ့မင်္ဂလာရှိတဲ့သူက 여호와의 율법을 주야로 묵상하는 사람은 ဆိုတော့ဒီနှုတ်ဘတ်တော်တို့နိညာမပြတ်စင်ခြင်းအောင်မေးတဲ့သူက 악인의 꾀를 쫓지 아니하며 ဆိုတော့ပြီးတော့မတရားတဲ့သူတွေရဲ့တိုက်တွန်းခြင်း 죄인의 တို့မ 길에 서지 လိုက် 아니하며 လူဆိုးတွေလမ်းတိုင်းမရဲမ 악한 자리의 နေ 자리에 앉지 아니하고 ဆိုတော့ဘာလို့မတရားတဲ့သူတွေအစုဝေးမှာမထိုင်ဘူး 아니하며 ဘာလို့မနေဘူး 아니하고 ဘာလို့မ 아니하며 ထိုင်ဘူး 그죠? ဟုတ်တယ်မလား 받아들이거나 받아들이지 않거나 그건 누구한테 달려요? အဲ့ဆို 자기한테 တော့ 달려요. ကိုကအဲ့ဒီအချိန်တွေတစ်ခုကိုလက်ခံတာပဲဖြစ်ဖြစ်လက်မခံတာပဲဘယ်သူမှမမှုတရားလဲ 안 그래요? မဟုတ်လား 아무리 옆에서 죄에 짙도록 충동질을 했어도요. ဆိုတော့ဘေးကနေဒီအပြစ်လို့ဘလောက်ပဲလာပြီးတိုက်တွန်းမစေ 결국 그 죄를 지었으면은 ဒါပေမဲ့အဲ့ဒါကိုလှုပ်လိုက်တယ်ဆိုရင် 하나님은 그 죄를 누구한테 물어봐요? ဘုရားသခင်ကအဲ့ဒီအပြစ်ကိုဘယ်သူစီရ 그 မေး 죄값을 လဲ 누구한테 찾아요? ဘယ်သူစီရ 그 နေ 죄 အပြ 벌을 စ်အခါကို 누구한테 တောင်းမ 찾아요? လဲအဲ့ဒီအပြစ်တံဘယ်သူစီရ 누구를 ပြန်တောင်းမလဲ 심판해요? ဘယ်သူကိုစီရင်မှာ 충동질한 사람? ဘေးမှာလာတိုက်တွန်းတဲ့သူလား 천만에 အဲ့လိုမဟုတ်ပါဘူး 죄를 범한 사람 အပြစ်လှုပ်လိုက်တဲ့သူ 그 사람한테 찾는 거야. အဲ့လူစီမှာတောင်းမှဖြစ်တယ် 왜요? ဘာကြောက်လဲ 최종적으로 누가 결정했어요? နောက်ဆုံးဆုံးဖြတ်တာဘယ်သူလဲ 왜 그런 범죄를 했습니까? ဘာကြောင့်အဲ့ဒီအပြစ်ကိုလှုပ်လိုက်ရတာလဲ 왜 그런 인생을 ဘာ 살았습니까? ကြောင့်အဲ့ဘဝမျိုးအသက်ရှင်တာလဲ 부모 탓입니까? မိဘကိုတော့ပုံချအောင်မလား 환경 ပတ် 탓입니까? ဝန်းကျင်ကိုပုံချအောင်မလား 누구 탓이에요? ဘယ်သူပုံမဲပုံချ 누가 မှာလဲ 결정했어요? ဘယ်သူကဆုံးဖြတ်တာ 누가 လဲ 선택했어요? ဘယ်သူကရွေးချယ်တာလဲ 어쩔 수 없었어요? မတက်တာလို့ 천만에 လုံးဝမဟုတ်ပါဘူး 자기 양심도 알아. ဆိုတော့ကိုယ်အော်ဘာစိတ်လဲကိုယ့်ကိုသိတယ်မယ်ဘုရားသခင်လည်းသိတယ် 내가 결정한 겁니다. ဆိုတော့နောက်ဆုံးဆုံးဖြတ်တာကိုယ်ပဲဆုံးဖြတ်တာဖြစ်တယ် 내가 좋아서 선택한 거야. ကိုကအဲ့ဒါကိုကြိုက်လို့ကိုယ့်ကိုလှုပ်တာ 하나님 앞에 가보세요. ဘုရားသခင်ရှေ့သွားကြည့်ကြည့်လေ 마음을 저울질하신 하나님 앞에 ဆိုတော့စိတ်နှလုံးသားကိုချိန်ဆနေတဲ့ဘုရားရှေ့ရောက်သွားလို့ရှိရင် 행동도 달아보신 하나님 ဆို 앞에 တော့ကိုယ့်ရဲ့အမူအကျင့်ကိုလည်းချိန်တဲ့ဘုရားရှေ့မှာ 핑계 댈 수 있겠어요? စင်ကျင်ပေးလို့ရမှာ 천만에 လုံးဝပေးလို့မရပါဘူး 그래서 우리가 좋은 습관을
뿌리면요 좋은 결과가 나오고 그리고 성공적인 인생을 살게 되는 겁니다. 所以အတွက်ကြောင့်ကျွန်တော်ကကောင်းသောအကျင့်ဆိုတဲ့မျိုးစေ့ကိုကျဲလို့ရှိရင်ဆိုတော့ကောင်းသောအကျင့်ဆိုတဲ့အရာတွေကထွက်လာမယ်နောက်ကျရင်အောင်မြင်တဲ့အသက်တာဖြစ်မှာဖြစ်ပါတယ် 그건 당연한 거죠. ဆိုတော့အဲ့လိုမျိုးစားပဲဖြစ်မှာဖြစ်တယ် 자, 누가 이렇게 말했어요. ဆိုတော့လူတစ်ယောက်လိုပြောပါတယ် 자, 습관은 처음에 가벼운 실의 꼬임이다. ဆိုတော့နော်ဟိုအကျင့်ဆိုတဲ့အရာကဟိုပထမပိုင်းမှာတော့ဗောနော်ခါတဲ့ဟိုအစစ်အပြော့လေးရှိရလေအဲ့မှာဗောနော်ကတ်နေတဲ့ကျိုးနဲ့ပဲတူမှာဖြစ်တယ် 그러니까 나쁜 습관을 이 나쁜 행동이 습관이 되기 전에 가는 실의 꼬임이니까 얼마든지 딱 끊어버릴 수 있다는 겁니다. ဆိုတော့နော်ဟိုမကောင်းတဲ့အကျင့်ဖြစ်လာဖို့အတွက်အစပိုင်းမှာကြတော့အဲ့အစစ်ပြော့လေးမှာကတ်နေတယ်ဗောနော်အမြင်နဲ့ပဲတူအောင်မှာဖြစ်တဲ့အတွက်ကြောင့်ပြောချင်တာကဖြတ်တောက်လို့ရသေးတယ် 그죠? ဟုတ်တယ်နော် 그래서 어렸을 때부터 애들을 교육을 올바른 걸 올바르다고 확실하게 시켜야 되겠죠? ဆိုတော့အဲ့အတွက်ကြောင့်ကလေးတငယ်တွေကိုဆိုလို့ရှိရင်လည်းပဲငယ်ရွယ်တဲ့အချိန်ကလေးကနေပြီးတော့မှမမှန်ကန်ကန်သိချသင်နာပေးဖို့လိုတယ် 아니라는 건 아니라고 확실히 아니라고 해야 ဆို 되겠죠? တော့ဒါမလုပ်သင့်ဘူးဆိုလို့ရှိရင်ပြက်ပြက်တတ်တာမလုပ်ရဘူးဆိုရင်သင်ပေးရမယ် 당연히 해야 될 행동은 해야 된다고 당연히 가르쳐야 ဆို 됩니다. တော့ပြီးတော့ဒါလုပ်သင့်တယ်ဆိုရင်အဲ့ဒီတိုင်းလုပ်ရမယ်ဆိုရင်ပြက်ပြက်တတ်တာသင်ပေးခဲ့ရမယ်ငယ်ငယ်ကလေးက 아이고 하나밖에 안 키우고 둘밖에 안 나니까 ဆိုတော့ဒါမဲ့လည်းပဲအဲ့တူရီတော့ကလေးလေးဘယ်နှစ်ယောက်လေးပဲရှိတာ 오냐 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 ဆိုတော့အဲ့လိုမျိုးနဲ့တတတလုံနေမယ် 뭐 어쩔 줄을 몰라 해. ဆိုတော့ဘောနော်ခိုင်အဲ့ကလေးကြောင့်လည်းဘယ်လိုဖြစ် 애가 လို့ဖြစ် 우상이야 애가 우상. ကလေးကရုပ်ထုတစ်ကောင်လိုဖြစ်နေမယ် 애 때문에 신앙생활을 못해. ပြီးတော့ခုကလေးကြောင့်နဲ့ယုံကြည်သူအသက်တောင်မလျှောက်လန်း 애가 하나님이야 그냥. ကလေးကသူ့အတွက်ဖျားသခင်ဖြစ် 오냐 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 오냐. ဆိုတော့တတဖြစ် 하나님 믿고 애가 있는 거지. ဆိုတော့ဖျားသခင်ရှိလို့ဒီကလေးရှိရ 하나님 믿고 애가 있으면요. ဆိုတော့ဘောနော်ဖျားမရှိဘဲနဲ့ကလေးပဲရှိတယ် 이 아이는 어떻게 되겠어요? အဲ့ကလေးဘာဖြစ်လာမလဲ 아무리 잘 키워놔도 ဘလောက်ပဲကိုကတေချာပြုစုနိုင်တယ်ပဲထားအောင် 하나님은 기억 안 해요 그 아이. ဆိုတော့ဘောနော်ဖျားသခင်ကအဲ့ကလေးကိုတော့မမှတ်ထားမှာမဟုတ်ဘူး 기억도 하지 않아 그 아이. ဆိုတော့အဲ့ကလေးကိုမှတ်ကိုမမှတ် 아무리 훌륭하게 이 세상에 키워놔도 ဆိုတော့ဒီလောကထဲမှာဘလောက်ပဲထက်မြက်တဲ့သူတယောက်ဖြစ်အောင်လုပ်ပေးနိုင်ပါစေ 하나님께 기억이 안 되는 아이가 돼버리는 거예요. ဆိုတော့ဖျားမညံထဲမှာ 아주 실패한 인생이 되는 거예요. 실패한 인생. အဲ့ဆိုရင်အဲ့ကလေးရဲ့ဘဝအရှုံးပဲ 그거 아셔요? အဲ့တော့သိပါသလား 먼저 부모가 아닌 것은 아니라고 정확하게 말을 해야 되고 맞은 것은 맞다고 정확하게 말을 할 줄 알아야 됩니다. ဆိုတော့အဲ့အတွက်ကြောင့်မိဘအနေနဲ့ကဘောနော်ခါရမဟုတ်ဘူးဆိုမဟုတ်ပြပြတတတင်ပေးရမယ်မှန်တယ်ဆိုလည်းမှန်တယ်ပြပြတတတင်ပေးရမယ် 그리고 부모가 그렇게 살아야 되는 거예요. ဆိုတော့အဲ့လိုမျိုးစားမိဘရဲ့လက်အောက်မှာအသက်ရှင်နေသူဖြစ်ဖို့လိုတယ် 찬물에다가 더운 물을 섞어서 ဆိုတော့ဘောနော် 어? ဒါမဲ့ရေအေးထဲမှာရေနွေးကိုရောပြီးတော့ 흰색하고 검은색하고 섞어가지고 ဆိုတော့ဘောနော်အမဲနဲ့ဖြူကိုရောပြီးတော့ 미지근하게 살고 မပူမအေးတက်တာနဲ့အသက်ရှင်တယ် 회색으로 살아가 봐요. ဆိုတော့ဘောနော်ကခဲရောင်လိုမျိုးအသက်တာဖြစ်နေတယ် 그 밑에서 아이들은 뭘 보고 영향을 받겠어요? ဆိုတော့အဲ့လိုမျိုးမိဘရဲ့လက်အောက်မှာကြီးပြင်းလာတဲ့ကလေးတွေလည်းပဲဘလို့အကျိုးသက်ရောက်မှုပဲရှိ 그 တယ် 애가 어떻게 되겠어요? အဲ့ကလေးတစ်နှစ်ကြီးလာဘာဖြစ်မလဲ 자녀에게 가장 큰 영향을 주는 게 부모입니다. ဆိုတော့တာသမီတွေအပေါ်မှာကြီးမားတဲ့အကျိုးသက်ရောက်မှုကိုပေးနိုင်တာကမိဘတွေဖြစ်တယ် 안 그래요? မဟုတ်လား 그럼 그 아이가 어떻게 성장을 하겠냐고요? ဆိုတော့အဲ့လိုမျိုးသားသူတွေလက်အောက်မှာကြီးပြင်းတဲ့ကလေးကနောက်ဘာပုံစံထွက်လာလဲ 오냐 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 ဆို 오냐. တော့တတပဲလုပ်ခဲ့ရင် 여러분 세상에서 유명한 아이로 만들 거요. 하나님이 기억하는 아이로 만들 거요. ဆိုတော့လောကထဲမှာကြော်ကြားတဲ့ကလေးဖြစ်အောင်ပြုစုပေးမှာလားဖះအဖြစ်ဖះရဲ့အတိမတ်ပြုချင်ခံရတဲ့ကလေးဖြစ်အောင်ပြုစုပေးမှာလား 세상에서 아무리 유명해도요. ဆိုတော့လောကမှာဘလောက်ပဲကြော်ကြားအောင်မြင်တဲ့ကလေးဖြစ်ပါစေ 금방 시들어 버리는 ဘ 거야. လောက်မှမကြောက်ဘူးအဲ့ဒါကပြန်ညှို့ 그 နှွမ်းသွား 유명이라는 တယ် 것은 အဲ့ကြော်ကြားမှုဆိုတာတွေက 며칠짜리밖에 안 돼. ဆိုတော့ဘောနော်ဘယ်နှစ်ရက်ပိုင်းမှမခံဘူး 하나님이 기억하시는 아이들로 만들어야 됩니다. ဒါပေမဲ့ဖះသခင်ကအတိမတ်ပြုပြီးတော့မှအောင်းမေ့ပေးတဲ့ကလေးဖြစ်အောင်ပြုစုပေးရမယ်အဲ့လိုမျိုးတွန့်တင်ပေးရမယ် 그래야 하나님이 계속 그 아이를 지켜주시고 ဆိုတော့အဲ့ဒါမှဖះကအဲ့ကလေးကိုဇက်တိုင်းဆောက်ရှောက်ပေးမယ် 인도해 주시고 လမ်းပြပေးမယ် 도와주시는 거지. ကူညီပေးမှဖြစ်တယ် 안 그렇습니까? ဟုတ်ဘူးလား 그 아이에게 뭘 물려줘야 됩니까? အဲ့ကြောင့်ကိုယ်ကလေးတွေကိုကဘာကိုအမွေပေးတာဖြစ်ရမလဲ 종교 생활을 물려줄 겁니까? ဆိုတော့ဘောနော်ဘာသာရေးသမားပုံစံပဲအမွေပေးမှလား 그
그거 보고 배워요. ဆိုတော့အဲ့တိုင်းလောက်ပြရင်သူတို့အဲ့တိုင်းလေ့လာမှာနော် 아이고 우리 부모는 일반 부모 주일날도 안 가더라. ဆိုတော့ငါတို့အမေတွေကအလုပ်များရင်ဒရင်းကလေးနေဖျားကြောင်မသွားဘူး 사람의 일하고 ဆိုတော့ဘာလို့ပြီးတော့လူအလုပ်ကိစ္စ 자기 နဲ့ 일하고 မိမိအလုပ်ကိစ္စ 그리스도 예수 일하고 딱 겹치면은 ပြီးတော့ခရစ်တော်ယေရှုရဲ့ကိစ္စပေါ်လာရင် 먼저 자기 일부터 하더라. ဆိုတော့ကိုယ်အလုပ်ပဲကိုယ်အရင်လုပ်ကြတယ် 사람 일부터 하더라. ဆိုတော့လူတွေအလုပ်ကိုပဲအရင်လုပ်ပေးကြတယ် 그걸 그대로 닮아갑니다. အဲ့ဆိုရင်အဲ့အတိုင်းပဲတူလာတယ်မဲ့ 그대로 배워가는 거예요. အဲ့အတိုင်းလေ့လာလာလိမ့်မယ် 그러면 부모보다 더 심해져요. 이제. ဆိုတော့ပိုဆိုးရင်မိဘတွေထက်ပိုဆိုးတဲ့သူတွေဖြစ်သွားနိုင်တယ် 더 하나님 멀리 삽니다. ပိုပြီးတော့ဖခင်နဲ့အဝေးမှာနေတဲ့ကလေးဖြစ်သွားလိမ့်မယ် 그거 아셔요? အဲ့ဒါကိုသိပါသလား 그래서 아닌 것은 아니고 맞은 것은 맞다라고 하면서 말을 할 뿐만 아니라 삶도 그렇게 확실하게 분명하게 살아야 됩니다. ဆိုတော့ကွာမဟုတ်ဘူးဆိုရင်မဟုတ်ဘူးမှန်တယ်ဆိုရင်မှန်တယ်တိတိကျကျပေါ့နော်ပြောပြီးဖို့လိုတယ်ဒါပေမဲ့စကားနဲ့ပဲပြောလို့မရဘူးကိုယ့်ရဲ့အသက်ရှင်မှုနဲ့လည်းပဲပြပြီးဖို့လိုပါတယ် 민수기 10장에 보면은 은나팔을 쳐서 만들라라는 말씀이 있습니다. ဆိုတော့တော်လျာ30ထဲမှာပေါ့နော်ကြည့်မယ်ဆိုလို့ရှင်ငွေတဘိုးကိုထုပြီးတော့မှပေါ့နော်ဒါတဲ့ဒီတဘိုးကိုလောက်ရမယ်ဆိုပြီးပြောတာပါတယ် 그 은나팔을 불어서 백성들을 모으고 진행케 하고 신호로 ဆို 삼았습니다. တော့ပြီးတဲ့အခါမှာအဲ့ဒီငွေတဘိုးကိုမှုတ်ပြီးတော့မှတိုင်းသူပြည်သားတွေကိုစုဝေးတဲ့အရာတွေပြီးတော့တော့တိုက်ခိုက်ခိုင်းတဲ့အရာတွေအဲ့လိုမျိုးတွေလုပ်ခဲ့အချက်ပြခဲ့တာဖြစ်ပါတယ် 자, 두 개가 동시에 불면은 어떻게 하고 ဆိုတော့နော်တဘိုးနှလုံးလောက်ခိုင်းတာဖြစ်ပြီးတော့မှနှလုံးစလုံးတစ်ပြိုင်နက်တည်းမှုတ်ရင်ဘယ်လိုလုပ်ရမလဲ 하나만 불면 어떻게 해야 되고 ဆိုတော့တဘိုးတစ်လုံးနဲ့ပဲမှုတ်ရင်ရောဘယ်လိုလုပ်ရမလဲ 떨리게 울게 불면 어떻게 해야 되고 ဆိုတော့တုံတန်ပါပြီးတော့မှအတန်မီလို့ရှရင်ဘယ်လိုလုပ်ရမလဲ 두 번 불면 어떻게 해야 되고 ဆိုတော့နှစ်ကြိမ်မှုတ်ရင်ဘယ်လိုလုပ်ရမလဲ 그게 쭉 나오죠. အဲ့ဒါကိုဖော်ပြထားပါတယ် 여기 은나팔이 나와요. 은나팔. ဆိုတော့ငွေတဘိုးဆိုပြီးတော့ပါပါတယ် 여러분 나팔은 어떻게 해야 됩니까? ဆိုတော့တဘိုးကိုဘယ်လိုလုပ်ရမလဲ 나팔이 나팔 역할을 하려면 어떻게 해야 돼요? ဆိုတော့တဘိုးကတဘိုးရဲ့တာဝန်အပြည့်အဝယူနိုင်အောင်ဘယ်လိုလုပ်ပေးရလဲ 예? 나팔은 분명한 소리를 내야 되겠죠? ဆိုတော့တဘိုးဆိုတာကတိကျပြတ်သားတဲ့အတန်ကိုပေါ့နော်ထွက်ပေးရမှာဖြစ်ပါတယ် 나팔이 분명치 못한 소리를 내면은 어떻게 전쟁을 예비하겠냐? ဆိုတော့တဘိုးကတိကျပြတ်သားတဲ့အတန်မထွက်ဘူးဆိုရင်ဘယ်လိုလုပ်သွားပြီးတော့တိုက်ခိုက်နိုင်မလဲ 고린도전서 14장 တစ်ကောဆက်လေး 8절 ငယ်ရှစ် 같이 တစ် 읽겠습니다. ကောဆက်လေးငယ်ရှစ်တွေ့အတူတူကဖေဟာ 자, 나팔은 분명한 소리를 내야 됩니다. ဆိုတော့ဒါပေါ်တော့တဘိုးကတကယ်ပဲတိကျပြတ်သားတဲ့အတန်မှန်တော့အတန်ပေးနိုင်မှုလိုပါတယ် 자, 하나님의 나팔이 누구예요? ဒါဆိုရင်ဖျားသခင်ရဲ့တဘိုးကဘယ်သူတွေလဲ 이 세상에 하나님의 나팔이 누굽니까? ဆိုတော့ဒီလောကထဲမှာဖျားသခင်ရဲ့တဘိုးကဘယ်သူတွေလဲ 하나님의 은나팔이 누구예요? ဆိုတော့ဖျားရဲ့ငွေတဘိုးဆိုတာဘယ်သူတွေကိုပြောတာလဲ 바로 구원받은 ကဲ 사람들입니다. တင်ချင်းရထားတဲ့သူတွေ 하나님은 구원받은 사람들을 통해서 지금 외치고 계시는 거예요. ဆိုတော့ဖျားသခင်ကကဲတင်ချင်းရထားတဲ့သူတွေအဖြစ်အခုအတန်ပေးနေမှာဖြစ်ပါတယ် 여러분 하나님 나팔 역할을 잘하고 있습니까? ဒါဆိုရင်ညီကောင်မောင်နှမတို့ကိုယ်ကဖျားသခင်ရဲ့တဘိုးဖြစ်တယ်လေအဲ့တာဝန်အခုအပြည့်အဝယူနေရလား 분명한 소리를 내고 있습니까? ကိုယ့်ရဲ့အထွက်တဲ့အတန်ကတိကျပြတ်သားတဲ့အတန်ဖြစ်ရလား 정확한 소리를 내야 됩니다. ဆိုတော့မှန်တော့အတန်ကိုပေးနိုင် 맑고 ဖို့လို 깨끗한 ပါတ 소리를 ယ် 내야 됩니다. ကြည်လင်ပြတ်သားတဲ့အတန် 멀리 ကို 울리 ပေးနိုင်ဖို့လိုတယ် 퍼지는 소리가 나도록 해야 အ 됩니다. ဝေးကြီးအဲ့အတန်ရအောင်လုပ်နိုင်ဖို့လိုတယ် 가정에서도 ဆိုတော့ကိုယ့်ရဲ့အိမ်တော်မိသားစုမှာ 내가 ပဲ 속한 ဖြစ်ဖြစ် 직장에서도 ဆိုတော့ကိုယ်အလုပ်လုပ်နေတဲ့လုပ်ငန်းခွင်မှာပဲဖြစ်ဖြစ် 내가 살고 있는 동네에서도 ဆိုတော့ကိုယ်နေတဲ့ရက်ကွက်မှာပဲဖြစ်ဖြစ် 교회에서도 အသင်းတော်မှာပဲဖြစ်ဖြစ် 우리는 하나님의 나팔로서 ဆိုတော့ကျုံနာဖျားသခင်ရဲ့တဘိုးဖြစ်တဲ့အတွက် 분명한 소리를 내야 되는 거예요. တိကျပြတ်သားတဲ့မှန်တဲ့အတန်ကိုထွက်ဖို့လိုတယ် 왜 은나팔을
쳐서 만들게 하셨을까요? ဒါဆိုရင်ငွေတဘိုးကိုထုပြီးတော့မှာပေါ့နော်တဘိုးပုံစံဖော်ခဲ့တာဘာကြောင့်လဲ 불로 녹여가지고 부어서 만들지 않고 ဆိုတော့နော်ဟိုသူ့တဘိုးဘောင်ရှိပြီးတော့မှအဲ့ထဲမှာငွေရည်ကိုလောင်ပြီးတော့မှလောက်တာမျိုးမဟုတ်ပါဘူး 그럼 얼마나 쉽습니까? အကေအဲ့လိုမျိုးလွယ်လွယ် 금방 만들어내잖아요. တန်းပြီးတော့မှတစ်လုံးပြီးတစ်လုံးထုတ်လို့ရတယ် 그죠? ဟုတ်တယ်နော် 근데 왜 힘들게 ဒါပေမဲ့အခုကပင်ပင်ပန်းပန်းနဲ့ 은나파를 쳐서 만들려고 그랬어요. ဆိုတော့နော်ငွေကိုထုပြီးတော့မှပုံဖော်ပြီးဖန်တီးခိုင်းတယ်ဘာကြောင့်လဲ 왜 칩니까? ဘာဖြစ်လို့ထုခိုင်းတာလဲ 예, 불순물이 있으니까. မတန့်စင်တဲ့အပိုင်းတွေရှိလို့ 그러니까 때려야 됩니다. အဲ့ဆိုတော့ထုရိုက်ရ 쳐야 됩니다. ရိုက်ရတာဖြစ် 그럼 불순물이 떨어져 나가는 거예요. အဲ့လိုထုလိုက်ရိုက်လိုက်တိုင်းမှာမတန့်စင်တဲ့အပိုင်း 불순물이 က 섞여 ပွာကြလာ 있으면 소리가 깨끗하지 못해요. အဲ့မတန့်စင်တဲ့ငွေထဲမှာမတန့်စင်တာရှင်အတန်အပြပြတတမထွက် 맑지 못해요. ကြည်လင်မှုမရှိဘူး 멀리 울려 퍼지지 못해요. ဝေးထိအဲ့တန်မရောက် 나팔로서 역할을 못하는 겁니다. အဲ့ဆိုတော့တဘိုးတောင်အပြည့်အဝမရှိနိုင်ဘူး 그래서 불순물을 빼기 위해서 အဲ့အတွက်ကြောင့်မတန့်စင်တဲ့အရာတွေကိုဖယ်ဖို့အတွက် 하나님이 우리도 때려버린 거예요. ဘုရားသခင်ကကျွန်တော်ရိုက်တာရှိပါတယ် ဟုတ်ကဲ့ အဲ့ဒါကိုသိပါသလား 고난을 허락하신다 이 말입니다. ပြောချင်တာကဒုက္ခပေးတွေ့မှာဖြစ်တယ် 고난은 그래서 좋은 အဲ့ 겁니다. ကြောင့်ဒုက္ခဆိုတာကကောင်းတဲ့အရာလို့စဉ်းစား 고난은 내게 유익이라. ဒုက္ခကငါအတွက်အကျိုးဖြစ်တယ် 이로 인하여 내가 주의 윤례를 배우게 ဆို 되었나이다. တော့အဲ့ဒုက္ခဆိုတဲ့အရာတွေကြောင့်လည်းဖခင်ရဲ့တရားတော်တွေကိုလေ့လာနိုင်တယ် 우리는 불순물이 많이 껴 있어요. ကျွန်တော်ရဲ့တက်တာမှာမသက်စင်တဲ့ဘိုင်းတွေများစွာရှိတယ် 그래서 분명한 소리를 못 내는. အဲ့ခါမှာတိကျတဲ့အတန်ကိုမပေးနိုင်ဘူး 그래서 하나님이 때려버린 겁니다. အဲ့ကြောင့်မို့ဖခင်ကရိုက်မှာဖြစ်တယ် 절구에 놓고 공의를 찌으면 미련한 것을 벗긴다 그랬잖아요. ဆိုတော့ဘောနော်ကျိတ်ဆုံထဲမှာထည့်ပြီးတော့မှအပေါ်ကနေဘောနော်ထောင်းမဲ့ဆိုရင်ဒါမိုက်မဲတဲ့အရာတွေထွက်သွားမယ်လို့ပြောတာ 우리가 ပါ 미련한 것이 လေ 얼마나 많이 ဆို 껴 ကျွန်တော် 있습니까? တက်တာမှာမိုက်မဲတဲ့အရာတွေများစွာရှိတယ် 있습니까? မသက်စင်တဲ့အရာတွေများစွာရှိတယ် 그러니까 때려버린 겁니다. အဲ့အတွက်ကြောင့်ရိုက်နေမှာဖြစ်တယ် 돈으로 때려버리고 ဆိုတော့ငွေဆိုတဲ့အရာနဲ့ရိုက် 사람으로 မယ် 때려버리고 ပြီးတဲ့ခါမှာလူဆိုတဲ့အရာတွေနဲ့ရိုက်မယ် 환경으로 때려버리고 ဆိုတော့ဘောနော်ဒီဆက်နွယ်မှုဆိုတဲ့အရာတွေနဲ့ရိုက်မယ် 사람으로도 때려버리고 ဆိုတော့တခြားလူအဖြစ်လဲကိုယ်ရိုက်တာရှိမယ် 그거 아셔요? အဲ့ဒါကိုသိပါသလား 병으로도 때려버린 거예요. ယောဂဆိုတဲ့အရာကြောင့်လည်းရိုက်လိမ့်မယ် 그래서 맑고 깨끗하고 순수하고 정직한 소리 널리 멀리 퍼지는 소리 듣는 사람으로 하여금 가슴을 울리게 만드는 소리가 나게 하게끔 ဆိုတော့အဲ့ခါမှာတကယ်ကိုကြည်လင်ပြတ်သားပြီးတော့မှကိုယ်အဝေးအထိပေါ့နော်ရောက်မယ်ပြီးတော့နားထောင်တဲ့သူတွေအတွက်လည်းပဲပြတ်သားတဲ့အတန်ကိုပေါ့နော်ပေးနိုင်မှာဖြစ်ပါ 그래서 တယ် 하나님이 고난을 허락하시는 အဲ့အတွက် 겁니다. ကြောင့်ဘုရားကဒုက္ခကိုပေးတွေ့တာဖြစ်တယ် 분명한 소리를 내게 하기 위해서 ဆိုတော့မှန်သောအတန်ကိုထွက်နိုင်ဖို့အတွက် 우리는 하나님의 나팔이라는 걸 ဆို 아셔야 တော့ကျွန် 돼요. တော်ကဘုရားရဲ့တဘိုးဖြစ်တယ်ဆိုတာကိုသိဖို့လိုတယ် 우리가 분명하게 우리가 나팔 소리를 내야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်တိကျပြတ်သားတဲ့မှန်တဲ့အတန်ကိုထွက်ပေးဖို့လိုပါတယ် 가르칠 걸 가르쳐야 되고요. ဆိုတော့သင်ပေးစရာရှင်မှန်ကန်စွာသင်ပေးရမယ် 아닌 것은 아니라고 말해야 되고 ဆိုတော့လုံနေတာမမှန်ဘူးဆိုရင်မမှန်ဘူးပြောရမယ် 그러면 내가 어떻게 분명한 나팔 소리를 내려면 어떻게 해야 돼요? အဲ့ဆိုရင်ကိုကအဲ့လိုမျိုးစားပြောနိုင်ဖို့အတွက်ဆိုဘယ်လိုလုပ်ရမလဲ 내가 잘 들어야 됩니다. ကိုတိုင်ကသေချာနားထောင်ထားရမယ် 내가 먼저 잘 들어야 돼요. ကိုကအရင်သေချာနားထောင်ရမယ် 내 것을 소리 내는 게 아니라 하나님께 듣고서 소리 내는 거예요. ဆိုတော့ကိုအတန်နဲ့ကိုထွက်လို့မရဘူးလေဖះထံရလာတဲ့အတန်ကိုပြန်ထွက်ရမှာဖြစ်တယ် 안 그래요? မဟုတ်လား 우리는 하나님 것을 외치는 겁니다. ဆိုတော့ကျွန်တော်ကဖះသခင်ရဲ့အရာတွေကိုပဲပြန်ပြီးတော့မှ ဟုတ်ကဲ့ ကြားပြောရ 말씀을 잘 들어야 되는 겁니다. အဲ့ဆိုတော့နှုတ်ဘတ်တော်နားထောင်တဲ့အခါသေချာနားထောင်မှုလိုတယ် 말씀을 잘 듣지 못하면요. ဒါပေမဲ့နှုတ်ဘတ်တော်ကိုသေချာနားမ 그 ထောင် 사람 ဘူးဆို 삶 ရင် 자체가 분명하지 အဲ့လူ 않아. ရဲ့အသက်ရှင်မှုကလည်းပြတ်သားမှုမရှိဘူး 분명한 소리를 못 내요. အဲ့ဆိုတော့ပြတ်သားတဲ့အတန်မထွက်ဘူး 주변에 있는 사람들에게 감동과 감격을 못 줘요. ဆိုတော့ဘေးမှာကိုယ့်ဘေးမှာရှိတဲ့သူတွေကိုလည်းပဲစိတ်လှုပ်ရှားတုန်လှုပ်စေတဲ့ຢာဘာမှမဖြစ်ဘူး 울림을 못 준다니까. ဆိုတော့နော်တစ်ခုခုရင်ဘတ်ကိုရိုက်ခတ်စေတဲ့အရာကိုမဖြစ်စေဘူး 그런데 말씀을 잘 듣는 사람이 있어요. ဒါပေမဲ့နှုတ်ကပတ်တော်အချိန်မှာနှုတ်ကပတ်တော်ကိုသေချာနားထောင်နေ 지켜 행하려고. ပြီးတော့တကယ်ပြန်ပြီးတော့လက်တွေ့လိုက်ရှောက်မယ်ဆိုတဲ့စိတ်နဲ့ 하나님이 자기에게 무엇을 말씀하시는지 들으려고. ဆိုတော့နော်ဖခင်သခင်ကမိမိကိုဘာပြောမလဲ 내가 무엇을 버려야 되고. ဆိုတော့ပြီးတော့ငါအသက်တာမှာဘာတွေကိုစွန့်ပြစ်ရမလဲ 삶 속에서 무엇을 행해야 되며. ဆိုတော့အသက်တာမှာဘယ်လိုမျိုးကျင့်ကြံရမလဲ 하나님 뜻이 ဖ 무엇인지 ခင်သခင်ရဲ့အလိုတော်ကဘာလဲ 그것을 간절히 알기를 원하는 ဆိုတော့အဲ့ 마음. ဒါကိုတကယ်ပဲသိချင်တဲ့စိတ် 정말 နဲ့ 마음을 다해서 ဆိုတော့တကယ်စိတ်လုံး 귀 ပါ 기울여 ပြီးတော့ 듣는 မှ 사람이 있어요. နားဆွင့်ပြီးနားထောင်တဲ့သူတွေရှိတယ် 졸려요? ဒါပေမဲ့အိတ်ငိုက်နိုင်တယ် 목적이 없으니까 졸린 거예요. ရည်ရွယ်ချက်မဲနေမယ်ဆိုရင်တော့အိတ်ငိုက်မှာဖြစ်တယ် 목적이 없으니까 앉아 있는 게 힘든 겁니다. ဆိုတော့ပြီးတော့ကွာရည်ရွယ်ချက်မဲ့လို့ရှိရင်ထိုင်နေရတာလည်းပြင်ပန်းနိုင်ပါတယ် 왜 사는지 이유가 없어요.
So 바빌로 어떠신이야? 어떠신이야? 아자오 내 이유시. 심장이 지금 왜 뛰고 있는지 그 이유를 몰라. So nganalong aku khongni 고 nalong khongni 바자오 khongni 들 애랑 못 내가 사는 목적을 몰라. So 고와 들으며 신이야의 아자오 이유 못 띠유. 공부하는 학생이 공부를 왜 하는지 목적을 몰라. So 짱노 때니래 바빌로 짱တက်တာလေ 아자오 이유 못 띠유. 공부할 이유가 없어. So 뚜마 짱တက်ဖို့လေ 아자오 이유 못 자기만의 이유와 목적이 없어요. ကိုတယောက်စာရဲ့အကြောင်းရင်းရည်ရွယ်ချက်ဆိုတာမရှိဘူး 책상에 앉아 있는 게 힘든 거예요. အဲ့ဆိုလို့ရှိရင်စပွဲကုံမှာလာထိုင်ရတာသူ့အတွက်ပြင်ပန်းမှဖြစ်တယ် 공부하는 것 자체가 즐거움이 못 되는 거예요. ဆိုပြီးတော့စာရီလုတ်တဲ့အရာကိုလည်းပြပြပပမလုပ်နိုင်တော့ 행복하지 못해요. တကယ်ပြောမှလည်းမဟုတ်အဲ့လူက 계속 공부해라, 공부해라, 공부해라. အဲ့ဆိုတော့ဘေးကသူကစာလုံးပြောတယ် 잔소리로 들리는 겁니다. ငါ့ကိုလာပြီးစူနေတာပဲလို့ပဲစဉ်းစားလိုက်မယ် 그러니까 공부를 잘하도록 하려면 공부를 왜 해야 되는지 그 공부를 해야 하는 이유와 목적을 잘 설명을 해줘야 되는 거예요. ဆိုတော့အဲ့အတွက်ကြောင့်စာလုတ်ချင်စိတ်ဖြစ်အောင်ပေါ့နော်အရင်လုတ်ပေးရမှာဖြစ်ပြီးတော့မှဒီစာကိုဘာကြောင့်လုတ်ဖို့လိုတာလဲအကြောင်းရင်းရည်ရွယ်ချက်ပန်းနိုင်လို့ပြောပြပေး 왜 공부를 해야만 하는지 ဆိုတော့ဘာကြောင့်စာမလုတ်ရင်မဖြစ် 그거를 တာလဲ 설명을 잘 해줘야 အဲ့ 돼요. ဒါကိုအရင်သေချာ 근데 ရှင်းပြ 그거를 ပါရအောင် 건너뛰고 ဒါပေမဲ့အဲ့ဒါကိုကွာကြော်လိုက်ပြီးတော့ 너 나처럼 살지 않으려면 ဆိုတော့နေငါတို့လိုမျိုးမဖြစ်ချင် 네 엄마 봐봐, 네 아빠 ဆို 봐봐. တော့နေအမေကြီးနေအဖေကြီး 너도 그렇게 살고 싶어? နေတို့အဲ့လိုမျိုးနေချင်လား 너도 그렇게 되고 싶어? အဲ့လိုမျိုးဖြစ်ချင်လား 너 그렇게 살지 않으려면 အဲ့လိုမျိုးမဖြစ်ချင် 공부해 စာလုံး 이렇게 하면 안 된다는 거예요. အဲ့လိုမျိုးတော့ပြောလို့မရအောင် 왜 우리 엄마가 어때서? ဆိုတော့အမေကဘာဖြစ်လို့လဲ 왜 우리 아빠가 어때서? ငါတို့အဖေကဘာဖြစ်လို့လဲ 그래서 그 공부를 해야 되는 이유와 목적을 왜 공부해야 되는지 그 설명을 잘 알아듣도록 해주면은 자기가 알아서 공부를 스스로 하게 되는 겁니다. ဆိုတော့ဘာကြောင့်စာကိုသေချာလုပ်ဖို့လိုအပ်တာလဲသေချာလေ့လာဖို့လိုအပ်တာလဲအဲ့ဒီရဲ့အကြောင်းရင်းရွေရချက်ကိုအရင်သေချာသွင်းပေးရမယ်ပေါ့နော်အဲ့လိုမျိုးစားဖြစ်ပြီးတဲ့နောက်မှာမှစာလုပ်ဖို့အတွက်ပြောမှာဖြစ်ပါတ 그리고 ယ် 공부를 지금 못 하고 있으면 안 하고 있으면요. ဆိုပြီးတော့လက်ရှိမှာစာအုပ်သေချာမလုပ်ပဲနေနေရဆိုရင်လည်း 그 ပဲ 아이는 그걸 아직 못 찾은 거야. ဆိုတော့အဲ့လိုမျိုးကလေးဆိုရင်အဲ့ဒါကရည်ရွယ်ချက်မရှိသေးလို့အဲ့ကလေးက 그러니까 기다려주면 되는 거예요. ဆိုတော့ဆက်ဆောက်ပေးဖို့ပဲရှိတယ် 계속 공부해라, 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 공부해라 막 이렇게 ဆိုတော့ 할 မ 필요 ဟုတ်ပဲ 없는 နဲ့စာလုပ်တစ်ဖက်ဖက်ပြောနေစရာမလိုဘူး 다 알죠. သိမှာပဲဖြစ်တယ် 공부해야 되는지. စာလုပ်ရမယ်ဆိုတာသိလိမ့်မယ် 근데 우리도 생각해 봐봐요. အဲ့ဆိုကျွန်တော်တို့အနေနဲ့ပြန်စဉ်းစားကြည့် 그래서 열심히 공부했습니까? ကိုရောသေချာစာလုပ်ခဲ့လား 네? 그렇게 엄마 아빠가 얘기했는데 나도 그렇게 열심히 공부했어요? ဆိုတော့မိဘတွေလည်းကိုပြောခဲ့မှာပဲလေကိုရောသေချာစာတွေလုပ်ခဲ့လား 나도 안 했잖아요. ကိုလည်းမလုပ်ခဲ့ဘူးမလား 나도 못했잖아요. ကိုလည်းသေချာမလုပ်နိုင်ခဲ့ဘူး 똑같은 거 그렇게 똑같이 하고 있으면 안 အဲ့ 돼. ဆိုတော့အဲ့တူညီတဲ့ပုံစံအတိုင်းပဲကိုကလေးတွေအပေါ်မှာပြန်လုပ်လို့မရဘူး 내가 달라져야지. ကိုကပြောင်းလဲပေးရ 내가 တော့ 바뀌어야죠. ကိုကပြောင်းလဲမှရတော့မယ် 내가 좋은 습관을 가져야죠. ဆိုတော့ကိုတိုင်ကကောင်းတဲ့အကျင့်ကိုအရင်ပြတာဖြစ်ဖို့လိုတယ် 그렇게 설명을 해주면 돼요. ပြီးတော့မှရှင်းပြရမှာဖြစ်တယ် 방법을 달리하면 됩니다. အဲ့ဆိုတော့နီလန်းပြောင်းရမယ်ဆိုတဲ့သဘောဖြစ်ပါတယ် 그걸 기다려주면 되는 거예요. ဆိုတော့ပြီးတော့စောင့်ပေးလိုက် 자, 그래서 우리는 분명한 소리를 내고 살아야 됩니다. အဲ့ကြောင့်ကျွန်တော်ကတကယ်ပဲတိကျတဲ့အတန်ကိုပေးပြီးတော့မှအသက်ရှင်နေသူတွေဖြစ်ဖို့လိုပါတယ် 그러려면 내가 말씀을 잘 귀 기울여 드려야 돼요. ဆိုတော့အဲ့လိုမျိုးဖြစ်ဖို့ဆိုရင်ကွာနှုတ်ကပတ်တော်ဆိုလဲတိကျနားဆွင့်ပြီးတော့မှအာယုံစိုက်ပြီးနားထောင်တာဖြစ်ဖို့လိုတယ် 이 좋은 습관이 들으려면 먼저 마음이 바뀌어야 됩니다. 마음. ဆိုတော့ကောင်းတဲ့အချင်းပါတဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်ကိုယ်စိတ်ကိုပြောင်းလဲမှရ 누가 몰라요? 좋은 습관 들이면. ဆိုတော့ဗောနော်ဒီကောင်းတဲ့အချင်းဆိုရင်ဘယ်သူမှမသိဘဲနဲ့နေမလဲ 그러면 좋은 걸 누가 몰라? ဆိုတော့ကောင်းတဲ့အချင်းကိုမသိဘဲနဲ့မနေ 다 알아요. အကုန်သိကြမှာပဲ 안 되는 것뿐이지. မလုံနိုင်တာပဲရှိတယ် 왜 안 돼요? ဒါဆိုဘာလို့မလုံနိုင်တာလဲ 그렇게 해야 되는 이유와 목적을 뭘 발견을 못했어. ဆိုတော့လှုပ်ဖို့လိုအပ်တဲ့အကြောင်းရင်းရည်ရွယ်ချက်ကိုမသိရတဲ့အတွက်ကြောင့်မို့ 내가 왜 그렇게 살아야지? ငါဘာလို့အဲ့လိုနေရမှာ 내가 လဲ 왜 꼭 주일날 나와야 ဘာ 돼? ဖြစ်လို့ training နေတိုင်းဖျားကြောင် 내가 သွား 수요일에 ရ 왜 မှာ 말씀을 들어야 ဘုဒ္ဓ 돼? နေ့တိုင်းဘာလို့သွား 내가 ရ 왜 မှာ 홈셀 나와야 돼? ဘာဖြစ်လို့ home set သွားရမှာလဲ 내가 왜 성경을 읽어야 돼? ဘာဖြစ်လို့ကျမ်းစာဖတ်ရမှာလဲ 내가 왜 기도해야 되는데? ဘာလို့ဆုတောင်းရမှာလဲ 아 그거 하면 좋지. အော်လို့ရင်တော့ကောင်းတာ 하나님 ပေါ့ 하라는 거니까. ဖျားခင်ကလောက်ခိုင်းတာ 하면 좋겠지. လို့ရင်တော့ကောင်းတာပေါ့ 그것이 아니라 ဒါပေမဲ့အဲ့လိုမျိုးမဟုတ်ပဲနဲ့ 개인적인 ကိုယ့်တယောက်စာ 자기만의 이유와 목적을 찾아야 된다 이 말이에요. ဆိုတော့ကိုယ့်တယောက်စာဒါတွေကိုလှုပ်ရတဲ့ရည်ရွယ်ချက်အကြောင်းကိုသိဖို့လိုတယ် 그걸 아직 못 찾아서 그런 ဒါပေ 거예요. မဲ့အဲ့ဒါကိုအခုချိန်ထိမတွေ့သေးတာ 그러니까 가끔가다 한 번씩 나와요. မတွေ့တော့တစ်ခါတလေစိတ်ပိုင်လာတယ် 심심하면 나와요. ပြင်းရင်မလာတော့ဘူး 나 아직 살았다.
ဆိုတော့နော်အပြင်ငါအခုရှိသေးတယ်ဆိုပြီး 나 တော့ 아직 이거 교회 식구야. ဆိုတော့ငါလည်းဒီအသင်းတော်ရဲ့အသင်းသားပဲ 가끔가다 한 번씩 အဲ့ 나와. လိုပဲတစ်ခေါက်လာပြတယ် 왜 그럴까요? အဲ့လိုမျိုးဘာကြောင့်ဖြစ်တာလဲ 개인적인 왜 그렇게 살아야 되는지 이유와 목적을 아직 못 ဆို 발견했어요. တော့ကိုယ်တယောက်စာအသက်ရှင်ရှောက်လန်းနေရတဲ့အကြောင်းရင်းရည်ရွယ်ချက်ကိုမတွေ့သေးတဲ့အတွက်ကြောင့် 본인이 찾아야 됩니다. ဆိုတော့ကိုယ်တိုင်တွေ့ဖို့လို 누가 ပါတယ် 대신해 주는 게 아니에요. ဘယ်သူမှကိုစားလုပ်ပေးလို့မရဘူး 내가 왜 신앙생활을 잘해야만 하는지, ဆိုတော့ငါယုံကြည်သူတက်တာအသေးချာရှော 내가 က်လန်း 아침에 မှဖြစ် 일어나서 မယ် 왜 성경을 4장을 읽고, ဆိုတော့မနေ့ထားလာပြီဆိုရင်ကျမ်းစာ၄ကပ် 왜 ဖတ်ရ 한 장은 မယ် 묵상을 해야 တ 되는지, ခန်းကိုတော့စင်ကြင်ရ 내가 မယ် 왜 암송을 해야 되는지, ဆိုတော့ကျမ်းမဲ့ရဲ့ကျမ်းမိုက်တွေကျက်ရမယ် 내가 왜 수요일날 말씀을 들어야 ဘုဒ္ဓ 되는지, နေ့နှုတ်ကပတ်တော်ဆို 내가 တဲ့ 주일날 နား 꼭 ထောင် 참석을 မယ် 해야 ဒင်း 되는지, နေ့ရောက်ပြီဆိုလဲတေချာပါဝင်ရ 내가 မယ် 왜 봉사를 해야 되는지, စက္ကန့်မှုမှာလည်းပါဝင်ရမယ် 개인적인 자기만의 하나님 앞에서 이유와 분명한 목적을 발견하십시오. ဆိုတော့အဲ့ဒါဆိုရင်ကိုယ်တယောက်စာကိုယ်သက်ရှင်နေရတဲ့အကြောင်းရင်းရည်ရွယ်ချက်ကိုဖះထံကနေတွေ့ဖို့လိုပါတယ် 목적을 가져야 됩니다. ရည်ရွယ်ချက်ရှိဖို့လိုတယ် 소원이 있어야 되는 거예요. ဆိုတော့ကိုယ့်ရဲ့စန္ဒဆိုတာရှိဖို့လိုတယ် 그렇지 않으면 절대 마음은 안 바뀌게 မ 돼요. ဟုတ်ရင်အဲ့လူစိတ်ဘယ်တော့မှပြောင်းမှာမဟုတ်ဘူး 이전에 잘못된 습관이 절대 안 바뀌어요. အဲ့ဆိုတော့အရင်ကပါလာတဲ့မကောင်းတဲ့အကျင့်တွေကအခုထိလည်းဆက်လုပ်နေမှာဖြစ်တယ် 그대로 갑니다. အဲ့တိုင်းပဲဆက်သွားမှာပဲအဲ့လူက 삶이 그대로 갑니다. ဆိုတော့အသက်ရှင်မှုကလည်းအဲ့တိုင်းပဲဖြ 그 စ်တယ် 사람 인격이 절대 안 바뀝니다. အဲ့လူရဲ့အကျင့်ကဘယ်တော့မှပြောင်းမှာမဟုတ် 그 ဘူး 사람 그대로 갑니다. အဲ့လူကအဲ့တိုင်းပဲသွားမှာ 말씀은 좋아도 နှုတ်ပတ်တော်ရဲ့ကောင်းပါတ 듣기는 ယ် 좋지. နားထောင်လို့တော့ကောင်းတ 내 ယ် 것은 안 됩니다. ဒါပေမဲ့ကိုယ့်အတွက်ဖြစ်မလာဘူး 왜 그렇죠? အဲ့ဒါဘာကြောင့်လဲ 내 개인적인 그렇게 살아야 되는 이유와 목적이 없기 때문입니다. ဆိုတော့ကိုယ့်တယောက်စာအဲ့ဒီအတိုင်းအသက်ရှင်ဖို့လိုအပ်တဲ့အကြောင်းရင်းရည်ရွယ်ချက်ကိုမတွေ့တဲ့အတွက် 하나님 앞에 그 소원이 없기 때문이에요. ဆိုတော့ဘုရားသခင်ရှေ့မှာကိုယ့်ရဲ့စန္ဒဆိုတာမရှိတဲ့အတွက် 그것을 발견하십시오. ဆိုတော့အဲ့ဒါကိုတွေ့အောင်ရှာပါ 하나님이 주시는 소원을 찾으십시오. ဆိုတော့ဘုရားသခင်ကထည့်ပေးတဲ့စန္ဒကိုတွေ့အောင်ရှာ 다 주고 계십니다. ဆိုတော့ဘုရားကအကုန်လုံး 이미 ပေးထားပြီးသား 주셨어요. ပေးထားပြီးသားအဲ့စန္ဒ 내가 발견을 못했을 ဒါ 뿐입니다. ပေမဲ့ကိုယ့်ကိုမတွေ့သေး 그 ဘူး 차이입니다. အဲ့ဒီကွာခြားမှုပဲဖြစ်တယ် 어떤 사람은 열정을 가지고 열심히 사는 거, ဆိုတော့တချို့ကတကယ်ကြိုးကြိုးစားစားနဲ့ဝရိယရှိစွာအသက်ရှင်နေတယ် 어떤 사람은 냉랭하게 တ 살아갑니다. ချို့ကတော့ ATA ဆက်ပဲ 그 차이가 뭔지 아세요? ဒါဆိုဘယ်ပုံမှန်မူတည်ရလဲ 예, 소원을 발견을 못해서 그래요. ဆိုတော့မိမိရဲ့စန္ဒဘာလဲမတွေ့ 하나님이 သေး 내게 ဘူး 넣어주신 소원이 있습니다. ဆိုတော့ဘုရားသခင်ကကိုယ့်ထဲကိုထည့်ပေးလိုက်တဲ့စန္ဒရှိတယ် 그 소원을 발견을 못했어요. ဒါပေမဲ့အဲ့စန္ဒကိုမ 그 တွေ့ 개인적인 ဘူး 소원이 있어요. ကိုယ့်တယောက်စာရဲ့စန္ဒဆိုတာရှိတယ် 그 이유가 있습니다. အကြောင်းရင်းကရှိ 내가 왜 그렇게만 살아야 되는지. ဆိုတော့ငါအဲ့လိုမျိုးအသက်ရှင်မှဖြစ်မယ် 그래서 내가 그렇게 살지 않으면 내가 미칠 것 같고 답답할 것 같은 그런 그다음에 소원을 가져야 အဲ့ 됩니다. လိုမျိုးမှအသက်မရှင်ရဘူးဆိုရင်ငါယူသွားနိုင်တယ်ငါမွန်းချက်သွားနိုင်တယ်အဲ့လိုမျိုးစားကိုယ့်ရဲ့စန္ဒကိုတွေ့ဖို့လိုတယ် 그러면 그 사람은 열심을 가지고 열정을 가지고 살아가게 돼 있어요. အဲ့ဆိုရင်အဲ့လူကတကယ်စ조사အားထုတ်ပြီးတော့မှအသက်ရှင်မှာဖြစ်တယ် 옛날처럼 살아도 안 살아. အရင်တိုင်းဆက်လုံးမလုပ်တော့ဘူး 아무리 죄가 잡아 당겨도 ဆိုတော့ဘလောက်ပဲအပြစ်ဆိုတဲ့အရာတွေသူ့ဆွဲ 주변 နေစေ 사람들이 충동질을 해도 ဘေးကသူတွေဘလောက်ပဲသွားပြီးတော့မှလာတိုက် 유혹하고 တော့မစေ 시험하려고 해도 ဘလောက်ပဲဆွဲပြီးတော့တွန်းနိုင်လို့ 아니야 မရဘူး 나는 이제 다시는 그렇게 안 ငါ 살아. ထပ်ပြီးအဲ့လိုမျိုးအသက်မရှင်တော့ 확 돌아섭니다. ဘူးပြန်လဲမှာဖြစ်တယ် 그리고 그 목표를 향해서 달려갑니다. ဆိုတော့ပြီးတဲ့အခါမှာသတ်မှတ်ထားတဲ့ပန်းတိုင်ကိုပြေဝဖို့ 뒤돌아보지 않습니다. ဆိုတော့နောက်ပြန်လဲကြည့်မှာမဟုတ်ဘူး 시간을 낭비하지 အ 않아요. ချိန်တွေကိုလည်းဖြုံးမှာမဟုတ်ဘူး 그걸 발견하십시오. ဆိုတော့အဲ့ဒါကိုတွေ့အောင်ရှာ 그 လို့ 차이입니다. ပါတယ်အဲ့ဒီကွာခြားမှုပေါ်မှာပဲသွားနေတာဖြစ်တယ် 여러분들이 오늘이라도 그것을 발견할 수 있습니다. ဆိုတော့ညီကောင်မောင်မတို့အခုဒီအချိန်ခါမှာအဲ့ဒါကိုတွေ့အောင် 아니, 이 ရှာ 시간에도 လို့ရပါတယ် 발견할 수 있어요. အခုဒီအ 이 ချိန်မှာပဲ 순간에도 တွေ့အောင် 발견할 수 ရှာလို့ရ 있어요. အခုဒီအချိန်ပဲရှာအောင်လို့ရတယ် 여러분들이 그 마음을 가지기 시작해야 돼요. ဆိုတော့ဒါဆိုရင်အဲ့ဒါကိုတွေ့အောင်ရှာမယ်ဆိုတော့စိတ်တော့ရှိဖို့လိုတယ် 그걸 찾기 시작해야 되는 거예요. ဆိုတော့ပြန်ပြီးတော့ရှာဖို့ဖြစ် 에이 တယ် 나는 그냥 이대로 살래. ငါတို့ဒီတိုင်းပဲသွားမှာ 이대로가 좋아. ဒီလိုပဲကြိုက်တယ် 이대로 어때서? ဒီလိုမျိုးနေတော့ဘာဖြစ်လဲ 이대로도 잘 살고 있는 거야. ဆိုတော့ဒီလိုနေရလဲတေချာနေနေရ 이 ပဲ 정도면 이 정도면 됐지 뭐. ဆိုတော့ငါဒီလောက်ကောင်းကောင်းနေရရပြီပေါ့ 절대 성장이 없습니다. အဲ့လူကဘယ်တော့မှမတိုးတက် 절대 ဘူး 발전이 없어요. ဆက်ပြီးတော့မှတက်သွားရဆိုတာမရှိတော့ဘူး 그 사람은 점점 뒤로 물러갈 겁니다. အဲ့လူကတက်ဖို့မပြောနဲ့နောက်ပြန်ရောက်သွားမှာဖြစ်တယ် 신앙생활은 자전거 타는 거하고 똑같아요. ဆိုတော့ယုံကြည်သူတက်တာလျှောက်လန်းတာစက်ပိန်စီးတာနဲ့တူတယ် 신앙생활은 수영하는 거하고 똑같아요. ဆိုတော့ပြီးတော့ရေကူးတာနဲ့လည်းတူတယ် 지금도 괜찮아? ဆိုတော့အခုလက်ရှိအခြေအနေရလား 이대로도 괜찮아? ဒီတိုင်းလည်းရလား 자전거 페달을 안 밟으면 ဆိုတော့စက်ပိန်စီးတယ်ခြေမနေဘူးဆိုဘယ်လိုဖြစ်မလဲ 잠깐 중심은 잡을 수 있지만 ဆိုတော့တတင်ကားတော့ပေါ့နော်သွားနိုင်ဦးမယ် 곧 넘어지고 맙니다. တိတ်မကြောက်ဘူး 자빠지고 လဲ 말아요. ကျသွားမယ် 힘이 들어도
ဆိုတော့နှိမ့်မြုပ်သွားတာဖြစ်လိမ့်မယ် 발을 뒤졌고 ကိုကပင်မနေပြီမဲ့လည်းပဲ 다리를 물장구 치고 လက်ကိုခတ်နေမယ်ခြေထောက်ကိုနေ 계속하지 않으면 ဆိုတော့ဒါမဲ့စက်တိုင်းမလုပ်ရင် 깔아앉아요. နှစ်သွားမှာဖြစ်တယ် 침륜에 빠집니다. ဆိုတော့တွင်းထဲကိုကျသွားလိမ့်မယ် 이게 신앙생활인가요? ယုံကြည်သူအသက်တာလည်းအဲ့တိုင်း 종교생활은 ဒါမဲ့ဘာသာရေးသမားကတော့ 괜찮아요. ရတယ် 아무런 문제도 안 생겨요. ဘာမှပြဿနာမတက်လာဘူး 죽은 자의 삶이니까. ဘာကြောင့်လဲလူသေးဖြစ်တဲ့အတွက်ကြောင့် 고목나무니까. ခွန်အားမရယူလဲရတယ် 꽃이 안 피니까. ဆိုတော့နောက်ပန်းနေပွင့်တာမရှိတဲ့အတွက်ကြောင့် 생명이 အ 없으니까. သက်လည်းမရှိတဲ့အတွက် 아무렇지도 않아요. ဘာမှဖြစ်လာမှာမဟုတ်ဘူး 그러나 신앙생활은 ဒါပေမဲ့တကယ်ယုံကြည်သူတက်တာကြတော့ 깔아앉습니다. အဲ့လိုမျိုးကုနာပုံစံမျိုးနေနှစ်သွား 넘어져 버리는 거예요. လဲကျသွားမှာဖြစ်တယ် 그러니까 힘들어도 အကြောင်းပင်ပန်းလဲပဲ 앞으로 나가야 됩니다. ရှေ့ကိုဆက်တက်ဖို့လို 발을 တယ် 내딛어야 되는 거예요. ဆိုတော့ခြေကိုဆက်နေနေရမယ် 팔을 휘둘러야 됩니다. ဆိုတော့လက်ကို 다리를 쳐야 되는 겁니다. ဆိုတော့ခြေထောက်နဲ့နေနေရမယ် 이게 신앙생활입니다. အဲ့ဒါယုံကြည်သူတက်တာဖြစ်တယ် 빌립보서 2장 ဖိလစ်ပိနဲ့ 자, 13절입니다. ဖိလစ်ပိခန်းကြီး2အငယ်73 자, 같이 읽겠습니다. အတူတူကဖေဟာ 사도 바울은 이 하나님이 주신 소원, 개인적인 소원을 발견했습니다. ဆိုတော့နောက်တမန်တော်ဘောလူကိုကြည့်မယ်ဆိုရင်ဖျားသခင်ကသူ့တယောက်စာအပေါ်မှာပေါ့နော်ထည့်ပေးလိုက်တဲ့ဆန္ဒကိုသူကတွေ့သွားတဲ့သူဖြစ်ပါတယ် 그 소원을 자기 소원으로 삼았습니다. အဲ့ဆိုဖျားထည့်ပေးတဲ့ဆန္ဒကသူ့ရဲ့ဆန္ဒ 야, ဖြစ်တယ် 내가 이렇게 살아야 되겠구나. အခါငါဒီတိုင်းသက်ရှင်ရ 내가 မယ် 평생 이렇게 살아야 된다. ဆိုတော့ငါတစ်ဘွားလုံးဒီတိုင်းအသက်ရှင်ရမယ် 방향을 잡았어요. ဆိုတော့ဥတီချက်ကိုတတ်မှတ်တယ် 그리고 쉼 없이 ပြီး 달려갔습니다. တော့မနာတဲ့အဲ့အတိုင်းပြေးတယ် 끝까지 달려갔습니다. 아성디 또 자로우로 치우치지 ဆို 않았습니다. တော့လက်ရပဲလက်ဝဲပဲတိမ်လွဲတာလည်းမရှိ 그 ဘူး 어떤 고난과 핍박이 ဆိုတော့ဘလို့ဒုက္ခအခက်ခဲပဲရှိပါစေဘာလို့ဘလို့အခက်ခဲတွေရှိပါစေ 사도 바울의 발목을 잡지 못했습니다. တမန်တော်ပေါလုရဲ့ဖနှောက်ကိုဆွဲထားလို့မရဘူး 그는 하나님의 사랑에 강권하여 이끌림을 받는 삶을 살았습니다. ဘာကြောင့်လဲဆိုတော့ तू ကဖျားသခင်ရဲ့မြတ်တာတိုက်တွန်းသွေးဆောင်ခြင်းကိုခံရပြီးတော့အဲ့ဒီရဲ့ဆွဲခေါ်မှုတိုင်းအသက် 그리고 ရှင်တာဖြစ်ပါတယ် 모든 것을 넉넉히 이기게 하나님이 해주셨습니다. ဆိုတော့အဲ့ဒီခါမှာဖျားသခင်ဘက်ကလည်းပဲအရာအားလုံးကိုအပြည့်အဝအောင်မြင်နိုင်အောင်လုပ်ပေးခဲ့တယ် 그리고 가장 선한 것으로 가장 좋은 것으로 하나님이 주셨어요. ဆိုတော့ပြီးတဲ့ခါမှာဖျားကသူ့ကိုတကယ်အကောင်းဆုံးသောအရာပေါ့နော်အမျက်ဆုံးသောအရာကို 그게 뭡니까? အဲ့ဒါပါလေ 로마에 가서 복음을 전하다가 목 잘려 죽는 길이었어요. ဆိုတော့ယောမမှာဧဝံဂေလိတရားကိုသွားပြောပြီးတော့မှလေဘင်းအဖြတ်သက်ခံရ 세상 사람들은 망했다고 생각하겠죠. လောကလူတွေကအဲ့လိုဖြစ်သွားရင်အရှုံးသမားဆိုပြီးပြောလိမ့်မယ် 철저히 망했다고 생각하고 အလုံးဝတော်တော်လေးဆွဆွရွရွကိုရှုံးနေသွားတာပဲလို့ပြောလိမ့်မယ် 그러나 하나님은 모든 것이 합력하여서 가장 선한 것으로 주신 거예요. 선한 ဒါ 것. ပေမဲ့ဖျားသခင်ကကြတော့အရာအားလုံးကိုပေါင်းပတ်ပြီးတော့မှအကောင်းဆုံးသောအရာကိုပေးလိုက်တာ 최고의 영광을 주신 ဆို 겁니다. တော့အဲ့ဒါကတကယ်အကြီးမားဆုံးသောဘုရားသခင်ဖြစ်တယ်ဖျားသခင်အတွက် 복음을 위해서 ဧဝံဂေလိတရားအတွက် 순교를 အ 당했습니다. သက်ပေးရတယ် 최고의 영광입니다. အဲ့ဒါတကယ်အကြီးမားဆုံးသောဘုရားသခင်ဖြစ်တယ်လူတိုင်းကိုပေးမခံဘူး 아무나 이 영광을 허락하시는 게 아닙니다. လူတိုင်းရဲ့အပေါ်မှာဒီဘုန်းတရားကြောက်ရောက်မှာမဟုတ်ဘူး 그래서 나의 달려갈 길을 내가 다 마치고 믿음을 지켰으니 ဆိုတော့ငါပြေးရမယ့်လမ်းကိုအဆုံးထိတိုင်အောင်ပြေးခဲ့ပြီငါယုံကြည်ခြင်းကိုစောင့်ထိန်ခဲ့ပြီ 승리를 외쳤습니다. ဆိုတော့အောင်မြင်သွားပြီဆိုတဲ့အရာကိုဘောနော်ကြွေးကြော်ခဲ့တာဖြစ်ပါတယ် 그리고 하나님의 영광의 면류관을 쓰셨습니다. ဆိုပြီးတော့ဖျားသခင်ကပေးတဲ့ဘုန်းတင်နဲ့ရှင်တဲ့တရဖူလည်းစောင့်ဝင်ရခဲ့တယ် 신앙생활을 보면은 왜 일정하지 못하고 왜 힘있게 앞으로 나가지 못하는 삶을 사느냐? ဆိုတော့ယုံကြည်သူတက်တာကိုကြည့်လိုက်တယ်တသမတ်တည်းမဖြစ်ဘူးခွန်အားပြေဝပြီးတော့မှရှေ့ကိုဆက်တက်တယ်ပေါ့နော်အသက်တာမျိုးမဖြစ် 왜 ပါဘူး 적극적으로 막 힘있게 능력 있게 사는 삶이 왜 없냐? ဆိုတော့တခုခုဆိုလဲအင်တိုက်အားတိုင်းနဲ့ခါတဲ့ခွန်အားတွေပြေဝပြီးအသက်ရှင်တာမျိုးစားမဖြစ်ဘူး 구원받은 사람은 다 그렇게 살고 싶어요. ဆိုတော့နော်ကတိချင်းရတဲ့သူကတော့အဲ့အတိုင်းအသက်ရှင်ချင်မှာဖြစ်တယ် 사도 바울을 뒤를 따라가고 싶어요. ဆိုတော့တမန်တော်ပေါလုလိုမျိုးစားတမန်တော်ပေါလုနောက်လိုက်ချင်တယ် 바울처럼 베드로처럼 그런 사람이 되고 싶습니다. ဆိုတော့ပေါလုတို့လိုပေတရုတို့လိုအဲ့လိုမျိုးအသက်တာမျိုးဖြစ်ချင်ကြတယ် 근데 왜 그렇게 못 살죠? ဒါပေမဲ့
လက်တွေ့တက်တာကြတော့ဘာကြောင့်အဲ့လို 왜 ဖြစ်မ 현실에는 လား 그렇게 안 되죠? လက်တွေ့ရကြတော့ဘာကြောင့်မဖြစ်တာလဲ 예. 하나님이 넣어주신 각자의 소원, 그 꿈을 발견하십시오. ဆိုတော့အဲ့ဆိုရင်ဖျားခင်ကထစ်ပေးတဲ့စန္ဒအိမ်မက်အဲ့ဒါကိုတွေ့အောင်ရှာဖို့ဖြစ်ပါတယ် 삶의 이유와 목적을 개인적으로 발견해야 ဆို 됩니다. တော့ကိုယ်သက်ရှင်နေရတဲ့ရည်ရွယ်ချက်ပန်းနိုင်ကိုတစ်ယောက်စာရှာတွေ့ဖို့ 주님 안에서, ဖျားအဖြစ် 믿음 안에서 ယုံကြည်ခြင်းအဖြစ် 꼭 주신 게 있어요. အတိအကျဖြည့်ဆည်းပေးထားတဲ့အရာ 그걸 개인적으로 발견해야 အဲ့ 됩니다. ဒါကိုကိုယ်တစ်ယောက်စာတွေ့ဖို့လိုတယ် 그걸 생각하십시오. အဲ့ဒါကိုစဉ်းစား 그리고 원하십시오. ပြီးတော့ 그리고 လိုချင်ဖို့လိုတယ် 구하십시오. ပြီးတော့ရှာဖို့လိုတယ် 끝까지 기도하십시오. အဆုံးထိရအောင်တောင်းဖို့လိုတယ် 하나님이 넣어주실 겁니다. အဲ့ဆိုရင်ဖျားခင်ထည့်ပေးလိမ့်မယ် 그리고 현재 위치에서 최선을 다하십시오. ဆိုတော့ပြီးတော့အခုလက်ရှိကိုယ့်နေရာရှိမယ်ကိုယ့်နေရာကိုအတက်နိုင်ဆုံးအားထုတ်ပြီးလုပ်ဖို့လိုတယ် 그럼 반드시 하나님 깨닫게 해주십시오. အဲ့ဆိုရင်ဖျားခင်ကအတိအကျနားလည်အောင်လုပ်ပေးမှဖြစ်တယ် 힘 있는 인생이 되게 해주실 ဆို 겁니다. တော့ပြီးတော့တကယ်ကိုခွန်အားပြေဝတဲ့အသက်တာဖြစ်မှာဖြစ်တယ် 하나님이 가만 안 놔둬요, 그 사람은. ဆိုတော့ပြီးတော့ဖျားခင်ကအဲ့လိုမျိုးစားသူ့ကိုဒီတိုင်းထားတာပြီး 딱 မှာမဟုတ် 붙잡고 ဘူး 살아가 버리지. ချုပ်ကင်ပြီးတော့အသက်ရှင်မှာဖြစ်တယ် 하나님의 능력의 손에 붙들려야 됩니다. ဆိုတော့ဖျားသခင်ရဲ့တကိုးတော်လက်တော်နဲ့ချုပ်ကင်ခြင်းခံရဖို့လိုတယ် 그러면 세상을 이기고 အဲ့ဆိုရင်လောကကိုအောင်နိုင်မယ် 내 육신을 이기고 ကိုယ့်ရဲ့ဒီစာတိတ်တော်ကိုလည်းအောင်နိုင်မယ် မာဂီကို ဘောနော်ကအရာလုံးအောင်နိုင်တဲ့သူ 승리하는 사람이 되는 거예요. ဆိုတော့အောင်မြင်တဲ့အသက်တာဖြစ်မှာဖြစ်တယ် 오직 의인은 믿음으로 말미암아 살리라. ဆိုတော့ဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအဖြစ် 믿음으로 အသက်မွေးမည် 믿음에 이르게 하는 겁니다. ဆိုတော့ယုံကြည်ခြင်းအဖြစ်ဆက်ပြီးတော့မှယုံကြည်ခြင်းကိုပြေဝစီမှာဖြစ်ပါတယ် 꼭 그걸 찾으시기 ဆို 바랍니다. တော့အဲ့ဒီအရာကိုအတိအကျတွေ့ဖို့လိုရတယ် 개인적으로 넣어주신 하나님의 소원이 있습니다. ဆိုတော့ကိုယ်တစ်ယောက်စာအပေါ်မှာဖခင်ကထည့်ပေးထားတဲ့စံတာဆိုရှိပါတ 그걸 붙잡고 ယ် 살아가야 됩니다. ပြီးတော့အဲ့ဒါကိုချုပ်ကင်ပြီး 그것이 သက်ရှင် 나의 인생의 방향입니다. ဆိုတော့အဲ့ဒါကကိုယ့်ဘဝရှောက်လည်ရမယ့်ဥတီချက်လည်းဖြစ်တယ် 내 인생의 기회요, 깃발. ဆိုတော့ပြောရမယ်ဆိုရင်ကိုယ့်ဘဝခရီးလမ်းလို့ပြောလို့ရတယ်အလံလို့ပြောလို့ရတယ် 다 꽂고 살아가야 되는 ဆို 거예요. တော့အဲ့ဒီအလံကိုထူပြီးတော့မှအသက်ရှင်မှုဖြစ်တယ် 그래서 성공적인 인생을 사시기 ပြီး 바랍니다. တော့အောင်မြင်တဲ့အသက်တာကိုရှောက်လန်းတဲ့သူတွေဖြစ်ဖို့ဖြစ်ပါတယ် 하나님의 능력의 손에 붙들려서 살아가는 인생이 ဖ 되시기 ျားသ 바랍니다. ခင်ရဲ့တကိုးတော်လက်တော်အားဖြင့်ထုတ်ကင်ခြင်းခံရတဲ့အသက်တာတွေဖြစ်ဖို့အတွက်ဖြစ်ပါတယ် 나이를 아무리 많이 드셨어도 ဆိုတော့ဘလောက်ပဲအသက်ကြီးနေပါစေ 나이가 어려도 ဘလောက်ပဲငယ်တဲ့သူဖြစ်ပါစေ 다 소원을 넣어주셨어요. အကုန်လုံးရဲ့အထင်မှာဖခင်ကထိထားပေးတဲ့စံတာရှိ 다 그렇게 하나님의 능력의 손에 붙들려 살 수 있습니다. ဆိုတော့ပြီးတော့တယောက်မကျန်ဖခင်ရဲ့လက်တော်နဲ့ထုတ်ကင်ခြင်းခံရ 하나님은 그렇게 살기를 원하시는 거예요. ဖခင်သခင်အဲ့လိုမျိုးအသက်ရှင်စေခြင်းတယ် 우리 그렇게 살아갔으면 좋겠어요. ဆိုတော့ကျွန်တော်ရှေ့ရှောက်အဲ့လိုမျိုးအသက်ရှင်သွားဖို့အတွက်မျှော်လင့်ပါတယ်ဆုတောင်းရအောင် 사랑이 풍성하신 우리 아버지 하나님 감사합니다. ချစ်ချင်းမေတ္တာနဲ့ကြွားပြည့်စုံတော်မူသောဖဖအထူးပဲကျေးဇူးတင် 우리를 ပါတယ် 구원하시고 하나님의 소원을 우리의 소원으로 삼고 살아갈 수 있게 해주심을 감사합니다. ကျွန်တော်ကိုကယ်တင်ပေးသည့်တာမကအဖဖရဲ့ဆန္ဒကိုကျွန်တော်ရဲ့ဆန္ဒဖြည့်သတ်မှတ်ပေးတဲ့အရာအတွက်လည်းအထူးပဲကျေးဇူးတင်ပါတယ် 우리의 삶의 목적을 분명히 하고 깃발을 세우고 힘있게 살아가는 모든 인생들이 될 수 있도록 인도해 ကျွန် 주시옵소서. တော်အသက်ရှင်ရတဲ့ရည်ရွယ်ချက်ကိုတေချာသတ်မှတ်ပြီးတော့မှထိုအသက်တာရဲ့အလံကိုထူပြီးတော့မှအသက်ရှင်ရတဲ့အခွင့်အရေးစားတော်ပါ 하나님의 능력의 오른손에 붙들려 살아가는 인생이 되게 해 ဖ 주시옵소서. ဖရဲ့တကိုယ်တော်လက်တော်အပြည့်ထိန်းချုပ်ခြင်းခံရတဲ့အသက်တာဖြစ်နေအောင် 세상이 မဆာ 감당할 수 တော် 없는 ပါ 인생이 되게 해 주시옵소서. ဒီလောကကခံနိုင်မရှိတဲ့လူသားဖြစ်နေအောင်မဆာတော်ပါ 오직 우리의 삶이 하나님을 기쁘시게 하고 하나님께 영광이 되기를 원합니다. ကျွန်တော်ရဲ့အသက်တာဆိုလို့ရှိရင်ဖဖနှစ်သက်ဝမ်းမြောက်တဲ့အသက်တာဖြစ်နေအောင်မဆာတော်ပါ 또 다음 주에 있을 어머니 낮 집회 가운데도 함께 해 주시옵소서. တို့ပြင်လာမယ့်အပတ်မှာရှိမဲ့အမျိုးသမီးများစီစဉ်တဲ့နေ့ပိုင်းကျမ်းစာသင်တန်းမှာလည်းအတူပါရှိပြီးတော့ပါ 이번에 꼭 구원받아야 될 영혼들을 인도할 수 있도록 붙여 ဒီ 주시옵소서. တစ်ချိန်မှာအတိအကျကတဲ့ချင်းရရှိဖို့လိုအပ်တဲ့ဝိညာဉ်များကိုလည်းပို့ဆောင်ပြီးတော့ပါ 세계교회 어머니들이 합심 합력 순종함으로 합심 합력함으로 복음을 힘있게 외칠 수 있도록 모든 여건과 형편을 허락해 주옵소서. အသင်းတော်သုံးပါးစလုံးမှာရှိတဲ့မိခင်တွေတကယ်ပဲစီလုံးပေါင်းဖက်ပြီးတော့မှလှုပ်ဆောင်အားထုတ်နိုင်ရတဲ့အခွင့်အရေးစား 말씀을 대관하실 목사님에게 듣는 모든 사람에게 가장 합당한 말씀으로 증거할 수 있도록 그 입술을 주장해 주시옵소서. နှုတ်ဘတ်တော်ကိုကြားပြောမဲဆရာပေါ်မှာတော့၎င်းခံယူမဲ့သူရောက်စီတိုင်းပေါ်မှာတော့၎င်းဖဖရဲ့အမှုထေရှားစီတော့ပါ 이번에도 확실히 열매 맺는 집회가 돼서 하나님께 영광이 되게 해 ဒီ 주시옵소서. ချိန်မှာလည်းပဲအတိအကျအတီးတီးတဲ့တင်နန်းဖြစ်ပြီးတော့မှဖဖဘုံတော်ထေရှားနိုင်အောင် 또 ပါ 청년의 집회 가운데도 함께 해 주시옵소서. ပြီးတဲ့အခါမှာဒီနောက်ဆုံးပတ်မှာရှိမဲ့လူငယ်ကျန်းစာတင်နန်းနဲ့လည်းအတူပါရှိပြီးတော့ 정말 ပါ 구원받고 귀한 복음의 일꾼, 교회 일꾼들이 될 수 있도록 역사해 ကဲ 주시옵소서. တချင်းရပြီးတော့မှအသင်းတော်အတွက်စေကံဧဝံဂေလိတရားအတွက်စေကံကောင်းများဖြစ်လာနိုင်အောင်မဆာ 먼저 구원받은 우리 청년 형제 자매들
더욱더 말씀에 굳게 세워 주시옵소서. ထို့ပြင်အရင်ကတည်းချင်းရထားတဲ့လူငယ်ညီကိုမောင်နှမတွေလည်းပဲယုံကြည်ခြင်းရာမှာအခိုင်အမာယက်တည်နိုင်အောင်ပါ 세상 헛된 것을 마음에 품고 살아가지 않도록 지켜 주십시오. လောကအနတ္တအရာတွေကိုစိတ်နှလုံးသားထဲမှာထားပြီးတော့မှအသက်ရှင်တာမဟုတ်နိုင်အောင်ပါ 마땅히 하나님이 넣어 주신 꿈을 품고 살아갈 수 있게 도와주십시오. မှန်ကန်စွာဖတ်ပြထည့်ပေးတဲ့အိမ်မက်နဲ့အသက်ရှင်နိုင်ရတဲ့အခွင့်အရေးမစားတော့ပါ 그 꿈을 쫓아 비록 어려움이 있고 고난이 있을지라도 그 꿈을 쫓아 살아가는 인생이 되게 해 주십시오. ထို့ပြင်ကဲပဲလောကပိုင်းဆိုင်ရာအခက်အခဲတွေရှိပေမဲ့လည်းပဲထိုအိမ်မက်နောက်သို့လိုက်ပြီးအသက်ရှင်နိုင်ရတဲ့အခွင့်အရေးမစား 그 တော့ပါ 과정 속에 하나님을 더 알게 해 주십시오. ထိုကြားထဲမှာလည်းပဲဖတ်ပြကိုပို့ပြီးတော့မှသိနိုင်ရ 우리 주님을 보게 해 주시기 ပါ 원합니다. ဖတ်ပြကိုမြင်နိုင်ရတဲ့အခွင့်အ 그리고 ရေးမ 믿음이 စား 더욱더 တော့ပါ 성장해서 귀한 일꾼들로 준비되게 해 주십시오. ပို့ပြီးတော့မှကြီးမားလာပြီးတော့ဖို့တန်အစီကံကောင်းများဖြစ်နိုင်အောင်မစားတော့ပါ 또 남은 모든 우리의 나머지 삶도 오직 주님께만 의탁합니다. သက်ရှိတဲ့ကျွန်တော်ရဲ့အသက်တာကိုလည်းပဲဖတ်ပြလက်တော်တဲ့အနံ 주님 ပါတယ် 뜻대로 인도해 주옵소서. ဖတ်ပြအလိုတော်အတိုင်းလမ်းပြပြီးတော့ 예수님의 이름으로 기도합니다. သခင်ရှုနာမ၌ဆုတောင်းပါတယ်ဖာ 아멘.